business on. Successful, successful. 니도 맞서 zero my hero. Everyone can be zero to hero. Successful, successful. 쭉된다면 니도 business on. Successful, successful. So zero my hero. Everyone can be zero to hero. We are successful. Hello. Okay, hello, man, mingla. Oh, lude mi ai yue. Hello, sini bi ja bi la. Ha, mai se do go di ni, chana ro sini ni apat sin thwei ni go la ro ma tin pya bi me. Leader ji ga ro ta ke chana ro စစစမောကုမ္ပဏီရဲ့เนาะအထူးအာဘယ်လိုလဲကုန်ယူလေးစားအားကြရတဲ့တကယ်ကိုစံပြလီဒါကြီးရောက်ဖြစ်ပါတယ်ဒီစပယ်ရှယ်တကယ်ကိုမှာအထူးတင်ပြပြပါဖြစ်ပါတယ်လီဒါကြီးကလည်းအနောက်မှာရောက်ရှိလို့နေတာဖြစ်ပါတယ်ခင်ဗျလီဒါကြီးကလည်းလက်ခုပ်တိုင်းပြီးပါဦးโอเคအဲ့တော့ကျွန်တော်ရဲ့နာမည်ကတော့ရေမောင်လို့ခေါ်ပါတယ်ကျွန်တော်ကိုဒီလိုကောင်းမွန်တဲ့စီးပွားရေးအခွင့်အလမ်းကောင်းတဲ့မိတ်
ဟုတ်ပြီအဲ့တော့ဒီနေ့တင်တဲ့အတွက်ယင်ခုံနေရသည်ဒီပါလာခင်ဗျာပါပါမိတ်ဆွေတို့မသိကျွန်တော်ယင်ခုံနေတယ်ဘာဖြစ်လို့လဲမသိဘူးเนาะကျွန်တော်တို့တကယ်ကိုမှဘလူတိုင်းမွေးရတို့ရှင်တယောက်ကပညာလာတင်ပြပြီးမယ်ဆိုတော့ကိုကိုတိုင်းယင်ခုံမှုနဲ့တူလာတော့မှပညာလာရောက်တင်ရခြင်းဖြစ်ပါတယ်ခင်ဗျာဒီထဲမှာအနာကက်မှာဒိုင်မဖြစ်နေတဲ့သူတွေပါလာခင်ဗျာဒိုင်မဖြစ်နေတဲ့သူတွေအတန်တွေကနည်းနည်းတိုးနေသေးတယ်ဒိုင်မဖြစ်နေတဲ့သူပါလာခင်ဗျာဒီဘက်ခြမ်းမှာဒိုင်မဖြစ်နေတဲ့သူပါလာဒီဘက်ခြမ်းရောဒီဘက်ခြမ်းကဘိုးကျဲတယ်โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့အများကြီးတော့အချိန်တော့မဆွဲဘူးမိတ်ဆွေတို့တရားလေးနေရာလေးတွေကိုစနေတကြလေးထိုင်ပေးမယ်နော်ဒီဘက်မှာကနေရာမရှိဘူးလားကျွန်တော်တို့ဟိုအနောက်မှာသွားထိုင်လို့ရတယ်။ဒါကြောင့်ဒီလိုထိုင်တော့လီဒါကြီးရဲ့မျက်နှာကိုသိချာမမြင်ရတော့အင်အားမရဘူး။ဖြစ်နိုင်မယ်ဆိုရင်အနောက်မှာသွားထိုင်လို့ပညာလေးယူပေးသေးချင်ပါတယ်။ Okay. Okay ဒီဘက်ကတော့အဆင်ပြေပြီနော်။ကျွန်တော်တို့နောက်မှာလည်းနေရာအလွတ်လေးတွေအများကြီးပဲရှိပါတယ်ခင်ဗျာ။နော်နေရာတွေမရှိတာမဟုတ်ဘူးနေရာတွေအများကြီးပဲရှိတယ်။ကိုယ့်ရဲ့ဖုန်းလေးတွေကိုသိမ်းမယ်စနေတကြလေးပြီးပြီဆိုရင်သိချာလေးပညာကိုအာယုံဆိုင်တော့မှနားထောင်ပေးမယ်ခင်ဗျာ။ရမလား?ရပါပြီ။စကားလည်းမပြောဘူးဒီနေ့နော်ဘလိုမျိုးတွေပညာလာသင်ပြမယ်ဆိုတာကိုတေချာလေးအာယုံဆိုင်ထားတော့မယ်တကယ်လို့အဲ့လိုမျိုးပညာယူမဲ့သူဆိုရင်ခုနကကျွန်တော်မေးတဲ့အတိုင်းအနာကတ်မှာဒိုင်မွန်ဖြစ်မဲ့သူတွေဖြစ်ပါတယ်โอเคပါအဲ့တော့ဒီနေ့ကျွန်တော်တို့အပတ်စဉ်စနေနေ့ထိန်ဤအစီအစဉ်မှာနော်ကျွန်တော်တို့စက်သက်မော်စီးပွားရဲ့နော်ဒါ VIP တကယ်ကိုမှအောင်မြင်သူတွေသွားတဲ့လမ်းကြောင်းအောင်မြင်သူတွေဘလိုမျိုးလျှောက်လဲဆိုတဲ့နီလန်ဆိုတဲ့သဘောတရားတွေကိုဒါကျွန်တော်တို့စနေနေ့ထွေနီမှာလာရောက်ပါပြပြပြပါဖြစ်ပါတယ်အဲ့တော့ one on project မှာကျွန်တော်တို့ပညာသင်နေတဲ့သူတွေလည်းပဲအစဉ်သေးဖြစ်နေလို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာဒါကြောင့်မိတ်ဆွေတို့အားလုံးเนาะတကယ် VIP သင်နေပြတဲ့အတွက်မတက်ရည်လေးရဲ့ဘက်မှာလီဒါကြီးကိုကြိုဆိုပေးကြမယ်ခင်ဗျာโอเคပါเนาะအဲ့တော့နောက်က platinum ထက်တွေကလည်းပဲလီဒါကြီးကိုကျွန်တော်တို့ဝန်းရံပေးကြမယ်ခင်ဗျာโอเคပါအဲ့တော့ဒီနေ့ကျွန်တော်တို့အပတ်စဉ်စနေနေ့เนาะထွေနီအစီအစဉ်မှာကျွန်တော်တို့စက်မော်စီပွားရေးမှာအောင်မြင်မှုရဲ့လမ်းကြောင်းကိုလာလို့မှာပညာသင်ပွဲရအတွက်ကျွန်တော်တို့ Blue Diamond Grand Elite ရတို့ရှင်မတ်ဇူလိုင်ဝင်းကိုဖိတ်ခေါ်ပါတယ်ခင်ဗျာဒီချင်းသူဒီမန်ချင်းသူမိသားစုတစ်ခုကဘာမည်တစ်ခုက Success More Success More ဒီပြန်တမ်းမမြင်တဲ့နေဆုံး Success More Success MoreNeed you must so zero my hero Everyone can be zero to the hero အားလုံးပဲမင်္ဂလာပါ Okay မဇလိုင်ကိုရှစ်လားမဇလိုင်ကိုရှစ်တဲ့သူလက်ထောင်ပါအောင်နော်မဇလိုင်လည်းအားလုံးကို I love you ဖြစ်ပါတယ်ဝမ်ဟောဘလော့ဂျက်ကလူတွေရောမဇလိုင်ကိုချစ်တဲ့သူပါလားနော်အရန်ပျော်တယ်မဇလိုင်ဆိုရင် success more စီးပွားရေးမှာနေရတာအရန်ပျော်တယ်မနေရဆိုလို့ချင်းမဇလိုင်တို့
ဗုဒ္ဓတက္ကသိုလ်ဖြစ်တဲ့အယုဓယာပေါ့နော်အယုဓယာမှာသွားပြီးတော့သာသနာအမွေကိုလက်ဆင့်ကမ်းပြန်ပွားအောင်ပညာတွေသင်ယူနေတဲ့ဆရာတော်တွေပေါ့နော်အဲ့ဒီဆရာတော်တွေဟာဆိုလို့ရှိရင်ဒေါက်တာဘွဲရထားတဲ့ဆရာတော်တွေပါတယ်နော်အများကြီးပေါ့ပညာတွေကိုထပ်ဆင့်ထပ်ဆင့်ဘွဲတွေရအောင်သင်ယူနေတဲ့ဆရာတော်တွေပါတယ်အဲ့ဒီဆရာတော်တွေကိုသွားပြီးတော့မင်းတို့ဆွန်းသွားကပ်လှူတယ်လူတဲ့အနေထားမှာအရင်နှစ်တည်းကဆိုလို့ရှိရင်မဆိုင်တို့ဒီဆရာတော်တွေနဲ့တကူးလတကူးလအချိန်ကြာလို့ရှင်တရားစခန်းထိုင်ကြဆိုတော့နှစ်တိုင်းနှစ်တိုင်းလဲလူဖြစ်တယ်ပေါ့နော်ဒီနှစ်ဆိုလို့ရှိရင်လဲ40နဲ့နှစ်ပါနှစ်ရှိပြီးမဆိုင်တို့အဲ့လိုစတိုက်လူလာဆရာတော်ပြောလိုက်တဲ့စကားလေးအရန်သဘောကြာလို့ပြန်လဲမျှဝေပေးခြင်းတယ်အဲ့ဒါဘာလဲဆိုတော့ဆရာတော်ကပြောတယ်ဒီနှစ်တည်းဒါကမှ ਈ ໂຊဆက်ဆက်သမောင်းကဦးစင်းနေသီလရှင်နေဝစ်ကြတယ်ဝစ်တဲ့သူတွေတဲမှာဆိုလို့ရှင်လဲဒီနှစ်ကတော့ဒီဆရာတော်တွေနဲ့မလုတ်ဖြစ်ဘူးတခြားဆရာတော်တွေနဲ့ပဲလုတ်ဖြစ်တယ်ပေါ့နော်နေရအနေထားလေးချိန်သွားတာဖြစ်တဲ့အတွက်အဲ့တော့တအားသင်ပေးခြင်းတယ်တဲ့နော်ပညာတွေသင်ပေးခြင်းတယ်ဘုရားဟောထားတဲ့ပညာရက်တွေတဲမှာဆိုရင်စီးပွားရေးနဲ့ပတ်သက်တဲ့ပညာရက်တွေပါတယ်နော်စီးပွားရေးအောင်မြင်လူတိုင်းဟာအောင်မြင်ခြင်းကြတယ်ဘယ်နေရာပဲမဆိုကိုကလောကလောကီလောကုတ်တရားမှာရှိနေတဲ့လူသားဆိုလို့ရှင်လဲအောင်မြင်မှုကိုရရှိပိုင်ဆိုင်ခွင့်ရရမယ်ဟုတ်တယ်မလားဘယ်လိုနေရာမှာပဲနေနေအောင်မြင်မှုကိုရရှိဖြစ်တယ်အဲ့တော့အဲ့ဒီဆရာတော်ပြောတာဆက်ဆက်သမောင်းကလုံနေတဲ့သူလေးတွေတဲ့အရန်အသိပညာဘဟုသူတာကြွယ်ကြတယ်တဲ့ပညာသင်ပေးနေတဲ့အခါမှာတရားဟောတဲ့နေရာမှာတရားစခန်းနေဖွင့်တဲ့အခါမှာလူတွေအများကြီးဆိုတော့ဦးစင်းနေမှာလည်းတွေ့ကြုံနေအများကြီးရှိတယ်ဒီမှာလည်းတွေ့ကြုံနေအများကြီးရှိတယ်ဆက်ဆက်စမောကကလေးတွေကိုတရားဟောရတာတရားပြောရတာမြေတန်းအချိန်ဘလို့ကုံလို့ကုံသွားမှမသိဘူးရှင်နေဘာလို့လဲဆိုတော့ဆက်ဆက်စမောကကလေးတွေကလိုက်တွေးနိုင်လို့တဲ့ไคตวยနိုင်လို့တဲ့အဲ့ဒီမှာပဲမဟုတ်လားတဆက်သေးမှာပဲပေါ့နော်အခုမနိုင်တို့တရားစခန်းနေထွက်ပြီးတော့ပြန်လာတဲ့အခါမှာမဟုတ်လားဗုဒ္ဓဇက္ကာကြည့်တယ်ရုပ်ရှင်ဇက္ကာကြည့်ရယ်နော်အဲ့ဒီမှာလည်းမဟုတ်လားမျှဝေစရာလေးတစ်ခုပါလာတယ်အဲ့ဒါဘာလဲဆိုတော့ဒီထဲမှာဗုဒ္ဓဘာသာဝင်တွေပါလာလက်ထောင်ပါအောင်ပါပါတယ်အဲတခြားဘာသာဝင်တွေလည်းပါလိုက်မယ်ဒါပေမဲ့လည်းဗဟုသုတအနေနဲ့နားထောင်လို့ရတယ်နော်မလနဲ့တော့ဗုဒ္ဓဘာသာဖြစ်တဲ့အတွက်ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ပြောပြတာအဲ့တော့ဆိုလိုတာတို့ရဲ့ဗုဒ္ဓဖရာဟာဆိုလို့ရှိရင်ပထမဦးဆုံးပြင်စဝကီလို့ခေါ်တဲ့ယဟန္တာ၅ပါးကိုတရားဦးဟောတယ်နော်သိကြလိမ့်မယ်အားလုံးတရားဦးဟောတယ်တဲ့အဲ့လိုတရားဦးဟောတာဘာလို့ပြင်စဝကီ၅ပါးကိုအရင်ဦးဆုံးတရားဦးဟောရသလဲဆိုတော့တံပိုးချတဲ့အရာတွေဟာလိုက်ပြီးမတွေးတတ်တဲ့သူတွေပြောလိုက်လို့နားလည်မှမဟုတ်ဘူးဆိုတဲ့သူတွေကိုပြောလိုက်လို့ရှင်သိကြတယ်ပထမဦးဆုံးဗုဒ္ဓတရားကြင့်ကြံထားတဲ့နိဗ္ဗာန်ရောက်ကြောင်းတရားတွေကိုဘလောက်ပဲရရှိထားပါစေလိုက်မတွေးတတ်တဲ့သူတွေကိုပြောတဲ့အခါမှာဘလို့နီးနေမှပြန့်ပွားလာမှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ပြင်စဝက်ကီ၅ပါးဟာဆိုလို့ရှင်အရင်တော့ကသူတိတ်တထဆိုတဲ့ဘရင်ရဲ့သားတော်ဖြစ်နေတဲ့အချိန်မှာတော့သူ့ကိုတင်ပြခဲ့တဲ့ဆရာတွေဖြစ်တယ်။ဒီဆရာတွေမှာအတွေးကြော်တင်ရှိထားပြီးသားဖြစ်တယ်။အသိပညာကျွယ်ဝနေပြီးသားဖြစ်တဲ့အတွက်သူကဟောလိုက်တဲ့အချိန်မှာဆိုလို့ရှင်ချက်ချင်းအဲ့ဒီပြင်စဝက်ကီ၅ပါးဟာယဟန္တာဖြစ်သွားတာလေ။ဘာလို့ဖြစ်တာလဲ။တွေးတက်လို့အသိပညာကျွယ်ဝနေပြီးသားလို့ပေါ့။ဟုတ်လားဟုတ်ပါတယ်အဲ့တော့မင်းတို့အဲ့ဒီနေရာမှာပညာတစ်ခုရလိုက်တယ်ဟေးတံပိုးချတဲ့အရာတွေဟာလိုက်ပြီးတွေးတက်တဲ့သူလိုက်ပြီးသိကျင်တဲ့သူတကယ်သင်ကျင်တကယ်လို့ကျင်တဲ့သူတွေကိုအရင်ဦးဆုံးပြောရတာဖြစ်တယ်အဲ့တော့ဒီထဲမှာရှိနေတဲ့မိတ်ဆွေတွေအားလုံးဒီနေ့ပေးတဲ့ခေါင်းစဉ်ဟာပါလေအ
တိပညာကျွယ်နေတဲ့သူတွေဆိုရင်အောင်မြင်မှုလမ်းစဉ်ကိုလိုက်ဖို့လိုတယ်ဟုတ်တယ်မလားဟုတ်ပါဘူးဆက်ဆက်ဘောမှာတကယ်အောင်မြင်ချင်တာဟုတ်တယ်မလားဟုတ်ပါဘူးဒါပဲအဲ့တော့မင်္ဂလာရဒီထဲမှာရှိနေတဲ့သူတွေဟာအတိပညာကျွယ်ဝါသာသူတွေဖြစ်တယ်လို့တမဒီနေ့ဒီကောင်းစဉ်နဲ့လာပြောတာဖြစ်တယ်ကဲပွဲဥတ်တ်မာရင်ရင်ခုန်စရာကောင်းနေပြီရင်မခုန်ဘူးလားမခုန်ပါနဲ့ဟေးအသိပညာဆိုတာသူ့လိုလိုကျွဲလာတာလားမဟုတ်ဘူးမဆလိုက်ဆိုရင်အိုးတောင်လေးတမ်းပဲနေခဲ့ရတယ်အသိပညာဘဟုတူတာပတ်ဝန်းကျင်မှာမမတွေ့ဘူးမမြင်ဘူးနော်အိမ်အလုတ်တထေးလုတ်လုတ်တယ်ဆိုလဲတထေးကလည်းထိုင်ပြီးတော့အမားတို့ကိုသကောဝိုင်းဖွဲ့ပြီးတော့သူတို့ပညာတွေချိလာအောင်ဘလို့တွေသင်ယူခဲ့တယ်သူတို့တွေပတ်စံတွေဘလို့ရအောင်ခြာခဲ့တယ်ဘယ်သူမှထိုင်မပြောနိုင်ဘူးဟုတ်လားမှန်ပါဘူးဘယ်တစ်သေးထိုင်ပြောပြနိုင်လဲထိုင်ပြောပြဖို့ကိုယ့်ကိုအချိန်ပေးလားမပေးဘူးအရင်ခက်ကဆိုလို့ရှင်ဟောလူကြီးတွေနဲ့သူမတွေနဲ့နော်အဲစကားဝိုင်းတွေဖွဲ့ပြီးတော့ပြောရတယ်ဘာလဲအသိပညာတတ်ခြင်းသိခြင်းလို့ဟုတ်လားအသိပညာကျွယ်ဝဖို့အတွက်အဲ့တော့အခုမှဆိုလို့ရှင်မသိနိုင်တော့မှအင်တာနက်တွေရှိတယ်အွန်လိုင်းတွေရှိနော်ကိုသုံးတဲ့ဖုန်းတွေမှာဆိုလို့ရှင်အသိပညာကျွယ်ဝစေနိုင်တဲ့ကိုမြင့်တင်နိုင်တဲ့လူတယောက်ဟာကိုဘွားကိုမြင့်တင်ဖို့ဆိုတာသူများလာမြင့်တင်လို့မရဘူးခုနှစ်ဆောင်တိုက်ခန်းမှာထားလို့အသိပညာကျွယ်လာတာမဟုတ်ဘူးဟုတ်လားဟုတ်ပါတယ်တထေးသားသမီးဖြစ်လို့အသိပညာကျွယ်လာတာမဟုတ်ဘူးဟုတ်တယ်နော်ตาจ้องเสียมามวยไล่แต่ตาตมี้ดิยัดตมาดิตะบงนี้เว้ยละขันล่ะไม่ติดอยู่เอ้อะတော့ตองตู้เลยตมาตาตมี้ผิดโลอติปัญญาไม่จ่วยย่าတော့อูล่ะซินเยตาผิดโลอติปัญญาไม่จ่วยย่าတော့อูล่ะมะหอบป่าวูเนาะโกเยตี้จินตัสจินไส้ปอมามูตีพี่တော့อติปัญญาวะผิดอ่ะတော့ไอ้โลอติปัญญาจ่วยวะโพอั่วสุโลชิงมะไส่โดดินี่ซัสเซสมอซีบวายเยมาဝင်ရောက်ပြီးလောက်ကင်လာတဲ့အခု9နှစ်တာကာလမှာမင်းလည်းအရင်စုတင်ပါလေဒီလိုကိုကိုကိုဘာမှမသိတဲ့လုံးဝ0ဘဝကအဲ့ဒီ0တွေကိုခြေစုံမှာပဲထားခဲ့ပြီးတော့နောက်မှာကနန်းတွေရှိလာအောင်လုံမနိုင်တဲ့သူတွေလူတိုင်းလူတိုင်းဟာ0ဘဝနဲ့စတင်ခဲ့ရတာဖြစ်တယ်အဲ့တော့0ဘဝကနေပြီးတော့အဲ့ဒီ0ကိုတန်ဖိုးရှိလာအောင်0ရဲ့ရှေ့မှာ1ဆိုတဲ့ဂဏန်းနေရှိလာအောင်ဟုတ်လား2ဆိုတဲ့ဂဏန်းနေ3ဆိုတဲ့ဂဏန်းနေ4ဆိုတဲ့ဂဏန်းနေတန်ဖိုးကြီးတဲ့ဂဏန်းနေအများကြီးရှိလာအောင်ကိုအသိပညာကျွယ်ဝအောင်အသိပညာကျွယ်ဝနေတဲ့သူတွေစီမှာသင်ယူရင်းနဲ့ကိုမြင့်တင်ရတာဖြစ်တယ大家们来研究组队呢三三什么西瓜也够没设备的们来也 apply 过一三名队了空大家这里大家们来三楼的谁那样的古城体啊你的你这呢你的特别比你比你的最晚了啊都得了啊你比比你的你比 course 啊咱那特朋班的谁啊对了了空大家这里大家们来မလဲမေးကြည့်မယ်ဆက်ဆက်သမောမှာအောင်မြင်ကြလားအောင်မြင်ပါတယ်အောင်မြင်သွားတဲ့သူတွေတယောက်နဲ့တယောက်မတူကြဘူးမောင်လေးညီမလေးတို့ကဘယ်လိုအောင်မြင်ကြတာလဲအစပဲအောင်မြင်ကြတာလားမဟုတ်ပါဘူးမြန်မြန်အောင်မြင်ခြင်းပြီးတော့နောက်ဆုံးမှမအောင်မြင်ဘဲနဲ့အဲ့လိုမျိုးရလတ်မျိုးလိုချင်လားအဲ့တော့အောင်မြင်မှုဆိုတဲ့အနေအထားတစ်ခုမှာအောင်မြင်သူတယောက်ဖြစ်အောင်လုပ်ရတာခဲရင်နေပြီဟုတ်တယ်နော်အောင်မြင်မှုကလွဲကူမယ်ဆိုလို့ရှိရင်လူတိုင်းအောင်မြင်ပြီပေါ့လူတိုင်းလိုချင်နေတာပဲလေအောင်မြင်မှုကိုရရှိဖို့အတွက်စူးစမ်းနေတဲ့သူတွေလည်းအများကြီးပဲအဲ့တော့အောင်မြင်မှုဆိုတဲ့စကားလုံးဟာဘာနဲ့တူလဲဆိုရင်တစ်သီးဆုံးဥယျံတော်တစ်ခုနဲ့တူတယ်သစ်သီးတဲ့အစုံသီးတဲ့ဥယျာဉ်တစ်ခုနဲ့တူတယ်အောင်မြင်မှုဆိုတဲ့စကားလုံးဟာဒီနေရာမှာ
မောင်လေးညီမလေးတို့တစ်တီးဆုံးလို့ပြောလိုက်ပြီဆိုတာနဲ့ကိုမကြိုက်တဲ့အသိဉာဏ်တွေမရှိနိုင်ဘူးလားရှိနိုင်တယ်တချို့ဆိုဒူးရင်သီးမကြိုက်တဲ့သူတွေရှိတယ်ဟုတ်တယ်နော်အဲတချို့ဆိုနနက်သီးမကြိုက်ဘူးတချို့ပန်းသီးမကြိုက်ဘူးတချို့စတော်ဘယ်ရီသီးမကြိုက်ဘူးဟုတ်တယ်မလားကြံတဲ့အသီးတွေအကုန်ကြိုက်တယ်ကြံတဲ့အသီးမကြိုက်ဘူးအဲအဲ့လိုမျိုးအဲ့တော့အောင်မြင်မှုဆိုတဲ့နေရာမှာတစ်တီးဆုံးတော်တစ်ခုကိုပိုင်ဆိုင်ခြင်းသာဖြစ်တဲ့အတွက်သူရဲ့တစ်သီးဆုံးဆိုတဲ့အရာလေးကိုပြေဆုံးအောင်ကိုကြိုက်ကြိုက်မကြိုက်ကြိုက်စိုက်ရမှာဖြစ်တယ်။ဘာလို့လဲ။ကိုမကြိုက်ပေမဲ့ကိုသားသမီးတွေကြိုက်တယ်လေ။မဟုတ်ဘူးလား။ဟုတ်ပါတယ်။ကိုမကြိုက်ပေမဲ့ကိုအဖေမေတွေကြိုက်တယ်လေ။ကိုမကြိုက်ပေမဲ့ကိုညီကိုမောင်မနောင်လာနောင်သားတွေကြိုက်တယ်လေ။ဟုတ်လား။ဟုတ်ပါတယ်။ကိုကြိုက်ကြိုက်မကြိုက်ကြိုက်စိုက်ရမှာပဲမဟုတ်ဘူးလား။အဲ့တော့တချို့သောသူတွေဟာဆိုလို့ချင်းအောင်မြင်မှုကိုတော့လိုချင်တယ်ဒါပေမဲ့ငါကတော့ဟိုအရာကြီးကိုမကြိုက်ဘူးဒီအရာကြီးကိုမကြိုက်ဘူးဆိုပြီးတော့ကိုကြိုက်တာပဲကိုစိုက်သွားတဲ့သူတွေရှိတယ်အဲအဲ့ဒါဘယ်လိုလူမျိုးတွေလဲဆိုလို့ချင်းဟောနာမည်ကြော်ကြားခြင်းနဲ့ဥမာနာမည်ကြော်ကြားခြင်းနဲ့သူဟာဘသူနဲ့တူလဲဆိုလို့ချင်းဘာနဲ့တူလဲဆိုရင်ဒူးရင်သီးကြိုက်တဲ့သူနဲ့တူတယ်နာမည်တော့ကြားကျင်တဲ့သူကအဲ့တော့သူရဲ့ခြံထဲမှာသူကဒူးရင်သီးတွေအပြည့်ဆိုင်တယ်။သူကြိုက်တယ်လေ။သူကြိုက်တယ်။မှန်တယ်။ဒါပေမဲ့သူ့သားသမီးတွေထဲမှာဒူးရင်သီးမကြိုက်တဲ့သူတွေမပါနိုင်ဘူးလား။မှန်ပါပါ့။ဟော။အဲ့လိုမျိုးပါတဲ့ခါကျတော့ဟေးငါကြိုက်တယ်ငါကောင်းတယ်နင်လည်းကြိုက်ရမှာပေါ့။ဆိုတော့သူနဲ့ဒူးရင်သီးမကြိုက်တဲ့သူတွေကြတော့တဟဇာတာမတဲ့တော့ဘူးအဲ့လိုဖြစ်တာပေါ့။နော်အဲ့တော့အမေကြော်ကြားနေတဲ့သူတွေဟာဆိုလို့ရှိရင်ဆောဆောကပြောတဲ့ဒူးရင်သီးကြိုက်တဲ့သူတွေနဲ့တူတဲ့အခါမှာနောက်ပိုင်းသူတို့လိုလှမသူတို့လိုရှောမသူတို့လိုပါရမီပါမသူတို့လိုပြောတတ်ဆိုတတ်မသူတို့လိုအရေးချင်းရှိမအဲ့ဒီသူတို့နောက်ကသူတွေကိုနာမည်ကြော်ကြားလာအောင်ဆွဲခေါ်နိုင်တယ်လှုပ်ပေးနိုင်တယ်ဟုတ်တယ်နော်အဲ့တော့ success မောစီးပွားရေးမှာဝင်ရောက်လောက်ကင်လာတဲ့သူတွေဟာဒီသဘောတရားကိုနားလည်ထားရမယ်ငါဟာနာမည်ကြော်ကြားခြင်းလို့ success မောလုပ်သလားအောင်မြင်ခြင်းလို့ success မောလုပ်သလားအေးအောင်မြင်ခြင်းလို့ဆိုရင်တော့ဆောဆောကအမပြောသလိုအသီးဆုံးစိုက်သလိုပဲအစုံလုပ်တတ်ရမယ်အကုန်လုပ်တတ်ရမယ်ဟုတ်တယ်မလားဟုတ်ပါဘူးအေး success မောမှာသင်ပေးထားတဲ့အရာကိုပြည့်ပြည့်စုံအောင်လုပ်တတ်ရမယ်နောက်ထပ်တချို့သောသူတွေဆိုလို့ရှိရင်ဟောရှမ်းတာခြင်းလားပတ်စံရှိခြင်းကြတယ်ပတ်စံရင်ပြီးရောပတ်စံရှိရင်ပြီးရောအဲ့ဒါကြတော့ဗာနဲ့တူလဲဆိုဟောတရက်တီးကြိုက်တဲ့သူတွေနဲ့တူတယ်အများအားဖြင့်တရက်တီးကြိုက်ကြတယ်နော်အဲတရက်တီးကြိုက်တဲ့သူတွေနဲ့တူတယ်ဆိုတော့သူတို့ကဟောတစ်ချံလုံးတရက်ပင်နေစိုက်ထည့်လိုက်ရအဲ့တော့သူ့ရဲ့သားသမီးတွေထဲမှာတရက်တီးမကြိုက်တဲ့သူတွေပါလာမယ်နော်ဒါဆိုသူကဟဲ့ငါလဲကြိုက်တယ်တရတိယကောင်းတယ်တရတိယဘလို့ရတာရှိတယ်ဆိုပြီးတော့သူ့ကိုအတင်းနဲ့ကျွေးလို့မရဘူး तू မမကြိုက်တာဟုတ်လားအဲအကယ်၍မိမိသာတစ်သီးဆုံးတော်ကြီးဖြစ်နေမယ်ဆိုလို့ချင်းဘသူဘာပဲကြိုက်ကြိုက်လာလို့မရဘူးလားဒီသဘောတရားကိုနားလည်ရမယ်နော်မနိုင်လို့ကိုကိုကိုဒီစီးပွားရေးမှာလှုပ်ဆောင်တော့လှုပ်နေတယ်အောင်မြင်သူတွေဘာလှုပ်အောင်မြင်သူတွေကဘလို့လုတ်တယ်လဲစသဖြင့်ဓာရီကိုမသိပဲနဲ့ကိုကြိုက်တာပဲကိုလုတ်မယ်ကိုကြိုက်တာပဲကိုယူသွားမယ်ဆိုလို့ရှိရင်စောစောတုန်းကအောင်မြင်သူဆိုတဲ့အဆင့်ကိုမရောက်ဖဲနဲ့ဟောချမ်းသာတဲ့သူတော့ဖြစ်နိုင်မယ်ရေးချေကြကြလုတ်ရင်လေပြီးရင်ဟောဘရွန်ဆေးဝါးကိုပလက်တီနမ်စသဖြင့်ပလဲဆိုပြီးတော့ယာတူးတွေနဲ့နာမည်ကျော်ကြားဘူးခဲ့တဲ့သူတွေဖြစ်လိမ့်မယ်ယာတူးတွေရပြီးတော့ရက်သွားတဲ့သူတွေဟာအဲ့ဒါနာမည်ကြော်ကြားပူခဲ့တဲ့သူတွေနဲ့တူတယ်။သူတို့ကဒူးရင်သီးစိုက်ခဲ့ကြလို့နေမယ်။သူတို့ကတစ်သီးဆုံးမစိုက်ဘူး။သူတို့လှုပ်ရှင်တဲ့အရာလေးတွေကိုပဲသူတို့ကယူဝေးပြီးလှုပ်သွားတယ်။သူတို့နဲ့စိတ်နဲ့တဟဇာတမတည့်တဲ့အရာတွေသူတို့မကြိုက်တဲ့အရာတွေဆိုသူတို့ကမလှုပ်ဘူး။အဲ့တော့သူတို့ရဲ့နောက်မှာလိုက်လာတဲ့သူတို့ရဲ့ဒေါင်းလိုင်းတွေသူတို့လိုမျိုးမလှုပ်တတ်ဘူးလေ။ဟုတ်လား။သူတို့လိုမျိုးမလုတ်တတ်တော့ဘာဖြစ်လဲ။ယာတူတစ်ခါရဘူးတယ်၊နှစ်ခါရဘူးတယ်၊သုံးခါရဘူးခဲ့တယ်။ဒါပေမဲ့ဆက်ပြီးတော့မရဘူး။နာမည်က
จ้าตัวเกะอันนั้นไม่จ้าจ้าได้ดูดิฮะอะกูอารมณ์ยังด้วยนี่จ้าทับไปจ้าจ้าบุญเอ้ยนั่นไม่ฮาเลยแต่บุญเจ้าแต่ทับไปเอาละเออแล้วฉันมาได้ดูดิสุดเลยทุนี้ดูทับไปฉันมาได้ดูดิฮะสุดลุ้นเชิญเลยไปแต่จู่จู่เชิญฉันมาเกะจ้าเลยเอาละซาซาจะมาเชิญฉันมาเกะได้ดูดิมีอะไรไปกูตัดทีนั้นน้ำมานี่จ้าเราการนี่ทั่วทั้งปีดอกเต้นนั้นน่าจะจ้าได้ดูดิมามีอะไรไปအချိန်မှန်တာခဲ့ကြလားအဲအဲ့ရထကျင်တဲ့အချိန်ထနော်အခုဒါတင်းအာစနေနေ့တွေတင်းငွေနေ့တွေဘန်ပေါ်ရုံမှာတင်တန်းရှိတယ်ဆိုလို့ရှင်ဒါမနေ့ပြန်မနေ့ပြန်ပဲအချိန်ထမလဲပုံမှန်နေ့စားအလုပ်လုပ်တော့ဆိုလို့ရှင်တင်းငွေနေ့ရုံအောင်လာမယ်ဆိုလို့ရှင်ဘယ်အချိန်ထပြီးလာအင်း6နာရီထပြီးလာတာနော်တောင်းလိုက်ကိုသွားပြီးပတ်ကြိုရသေးတာဟုတ်လားเอ้ยยงโดไดไม่อยากเตบูดาวไลน์ปัดจุไลตั้วจุไลล่ะอะกูเป๋เฉิงถ่าละเอ้ยเฉิงนี่ชันตาเนี่ยดาเว้ยเนาะหอบีอะแล้วเฉิงชันตาแก้จ้ะเลยฮอตะชู่ส่วนเองแลปัสสันไทเต็นตะหลอกไม่ชันตาอูล่ะเอ้ยปัสสันไทเต็นตะหลอกชันตาแก้จ้ะเลยตะคามะไม่อยากบูเดปัสสันงาตองโนบันเน้อโตะคามะไม่เมียนบูฮอล่ะไก่บูลูล่ะปัสสันงาตองนี่ซาอะลุลุเตะเอ้บ้างเวงาตองตะบไรแท้ไก่บูลุล่ะไม่ไก่บูตะทีไปตะหลอกตะตองยายตะตองแม่ไก่บูล่ะเลยหึล่ะตะตอง3000ยายตะตอง3000แม่ไก่บูล่ะเลยเบตะทีอ่ะเนี่ยโต้งกันนั้นแหละไก่ลาเป้ไก่โลแหละเป้ไม่ไก่บูหึล่ะเอ้อะแล้วโต้งกันนั้นเนี่ยหอตะชู่สู่โต้งกันนั้นไก่บูเกยจ้ะท้านน่ะบูเกยจ้ะเด้เนาะอะแล้วดีนี่โกโกๆตีได้มั้ยหลูฮ้องเนี่ยหลูติดเด้อငါတို့အောင်မြင်တဲ့ပန်းနိုင်ကိုသွားနေတယ်ငါတို့ဟာအောင်မြင်တဲ့လမ်းစဉ်ကိုတကယ်ရှောက်ခဲ့ကြပြီလားငါတို့အောင်မြင်တဲ့လမ်းစဉ်ကိုစပြီးတော့အခုချိန်ကလေးကနေတကယ်လောက်ခဲ့ကြရဲ့လားကိုကိုကိုတွေးတက်ရတော့မယ်အခုဒီနေ့အချိန်မှာဘန်ပေါ်ရုံးကိုလာတဲ့လမ်းလမ်းနေအများကြီးပဲရှိရမဟုတ်ဘူးလားဟုတ်ပါရဲ့ဒါပေမဲ့ဘန်ပေါ်ရုံးချိန်မှာတလမ်းပဲရှိရယုံချိန်မှာလမ်းတလမ်းပဲရှိရနော်ဘယ်လမ်းဘယ်လာလာဘယ်နေရာဘယ်လာလာရုံးချိန်မှာလမ်းတလမ်းပဲရှိရဟုတ်လားဟုတ်ပါရဲ့အဲ့တော့ပြောချင်တာမိတ်ဆွေတို့တချို့သောလူတွေဆိုလို့ရှင်ဟာကွေ့ပတ်ပြီးတော့ဝေးသမျှဝေးသမျှနေရာနေလာချင်တာလာချင်တာကတော့ဘန်ပေါ်ယုံနော်တချို့ဆိုလဲလမ်းကြားတွေကနေလာတယ်လမ်းမကြီးကနေလာတယ်အောင်မြင်မှုပန်းတိုင်းကိုသွားတဲ့အခါမှာကိုသွားရင်နောက်ကလူတွေလိုက်လာတတ်အောင်ရှေးရရှန်သာတက်ရလူကြီးချင်းပြန်ပူပြတတ်ရကိုဘေးရဒူးဘေးရခဲ့ရခဲ့ရဒူးရခဲ့တဲ့အနေထားပေါ်မှာပြန်ပြီးလူကြီးချင်းပြန်မချထားပေးခဲ့နိုင်ဘူးရှေးရမရှန်ထားပေးခဲ့နိုင်ဘူးဆိုရင်တေးကြတဲ့ကိုရဲ့အောင်မြင်မှုဟာရေချေသွားလို့မရအောင်အတိုင်းတာတစ်ခုပဲရရှိခဲ့လိမ့်မယ်เออအဲ့တော့စစပြောတဲ့သူတွေဆိုလို့ရှင်ဟောအချိန်လဲချမ်းသာဘူးခဲ့တယ်ပတ်စံလဲချမ်းသာဘူးခဲ့တယ်နာမည်လဲကြော်ကြားဘူးခဲ့တယ်เนาะဒါပေမဲ့ဒီနေ့ဒီအချိန်မှာအောင်မြင်တဲ့လမ်းတစ်ခုကိုဆက်ပြီးတော့သွားဖို့ရက်တက်နေတယ်ရှင်မိတ်ဆွေတို့ဒီနေ့ကနေစပြီးတော့ကိုကိုကိုပြန်ပြီးစစ်ဆေးရတော့မယ့်အပိုင်းတွေဖြစ်လာတယ်ကိုမကြိုက်တဲ့အရာတွေကိုဘသူအတွက်ကြောင့်လုံးရလဲဘသူတွေအတွက်လုံးရမှာလဲကိုဒေါင်းလိုင်းတွေအတွက်ကိုဒီစီးပွားရေးမှာကိုဒေါင်းလိုင်းတွေအများကြီးရှိလာမှာဟုတ်လားမက်ဖလိုင်လိုမျိုးဘလူးဒိုင်မွန်ဖြစ်ခြင်းလားမက်ဖလိုင်လိုမျိုးဘလူးဒိုင်မွန်ဖြစ်ခြင်းနဲ့ဆိုရင်ခုမက်ဖလိုင်လိုမျိုးလူရေ9000ကိုဘလို့ထိမ့်မလဲအခုမက်ဖလိုင်ဘယ်နဲ့ညာမှာလူရေ9000ရှိတယ်လူရေ9000ဒဲမှာကိုကြိုက်တာတွေပဲသူတို့အကုန်ကြိုက်မလားမကြိုက်ဘူးကိုမကြိုက်တာတွေသူတို့ကြိုက်တယ်လေကိုမကြိုက်တာတွေသူတို့ကြိုက်တဲ့အခါကိုအဲ့ဓာတွေကိုမလောက်ထားခင်သူတို့ဘယ်လိုပြန်တင်ပေးမလဲသဘောပေါက်လားမပြောတာလိုက်တွေးလို့ရလားရှင်နော်ဒီနေ့ကိုမကြိုက်တဲ့အရာတွေကိုဘာတွေလောက်ခဲနိုင်ပြီလဲအဲ့ဒီကိုမကြိုက်တဲ့အရာတွေကိုလှုပ်သွားတယ်ဆိုတာဟာဆောဆောကပြောသလိုတစ်သီးစုံတော့ကြီးထဲမှာ
ကိုမကြိုက်တဲ့အသီးနှံနေလဲပီတိလေးဖြစ်ပြီးတော့ဩဒီအသီးကတော့ငါမကြိုက်ဘူးဒါပေမဲ့ငါသားသမီးတွေကြိုက်လောက်မှာပါပဲကြီးလာရင်နော်ငါမကြိုက်ပေမဲ့သူကြိုက်မှာပါပဲသူ့အတွက်ငါစိုက်မယ်သူ့အတွက်ငါစိုက်မယ်ဆိုတော့စိတ်ကလေးမွေးသလိုမျိုးဒီနေ့ငါကြိုက်တဲ့အရာတွေကိုငါလုံနေတယ်ဆိုတော့ညာလဲငါမကြိုက်တဲ့အရာတွေကိုငါရဲ့ downline တွေအတွက်ငါ downline တွေရှိလာတဲ့အခါငါ network ကြီးကြီးထွားလာတဲ့အခါသူတို့တွေသိကြတယ်ဒီအရာတွေကိုကြိုက်မှာပဲဒါကြောင့်သူတို့ကိုပြန်သင်ပြနိုင်ဖို့ငါဒီနေ့မကြိုက်တဲ့အရာတွေကိုများများလောက်ရမယ်မိတ်ဆွေတို့ဘာတွေမကြိုက်လဲဘာတွေမကြိုက်လဲပြောကြည့်ပါမကြိုက်တဲ့အရာတွေတယောက်ချင်းစီပြောကြည့်အဲ့ဒါမှအများကြီးထွက်လာမှာလေပြောကြည့်တယောက်ချင်းစီရဲရဲပြောရဲရမယ်အဲ့ဒါမှတခြားလူတွေလည်း copy ယူလို့ရမှာကိုဘာမကြိုက်လဲပြောပါလေမိုက်တစ်ခုလိုမယ်ထင်တယ်နော်အကုန်လုံးရောပြောတော့မကြိုက်အောင်အာမကြိုက်တာတစ်ခုချင်းစီဟုတ်ပါတယ်တယောက်ချင်းစီလိုက်မေးပေးပါဂျေဇူးပြုရေကဲဘာတို့ဖြေးမလဲမိုက်လိုက်ပေးပေးမယ်ဘာတို့ဖြေးမလဲဘာမကြိုက်လဲပြောဟုတ်ပြီလက်ဘာတို့ထောင်လဲထောင်တဲ့သူကိုပေးလက်စင်ကန်ပေးသွားမယ်အာလူများနဲ့စကားပြောတာကျင်းနေပေါ့ဘယ်လိုခေါ်မလဲဟိုစကားသိမင်းများမပြောကြည့်ဘူးဟုတ်ပြီလူအများနဲ့စကားပြောတာမကြိုက်ဘူးโอเคမှတ်ထားပဲတကူညိုသူ့လိုမျိုးတူတဲ့သူလက်ထောင်ว้าวตื่นล่ะอายุเว้ยโอเคอพอตาบีอพอจิตาบีโกซอปูเปียมะโลดอฮอบีนาวเตียวลูอะเมียอออขึ้นลานไปย่าดาตะบอมาจ้าเมย์เซ็งฉาอ่ะดาไม่ใจบูเล่นหนอมาออเล่นหนอมาออวู้วู้พอจิวาบีวู้ฮอบีนาวเตียวလူများနဲ့နေရတာမကြိုက်ဘူးတယောက်တည်းတီးတန့်မှနေရကြိုက်တယ်တီးတန့်တယောက်တည်းနေရတာကြိုက်တယ်တဲ့မသလိုက်ဒီထိုင်းနိုင်ငံတနိုင်ငံလုံးသူ့ကိုအပိုင်စားပေးလိုက်မယ်သူ့ကိုတယောက်တည်းထားမယ်နေမလားပြောဒီထိုင်းနိုင်ငံတနိုင်ငံလုံးကိုအပိုင်စားပေးမယ်နေမလားအဲ့လိုမျိုးပါလို့အာလူရှုပ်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 အဲ့လိုမျိုးနေရတာမကြိုက်ဘူးအဲ့လိုမျိုးအပေါင်းပြီးတော့မှနေရတာမကြိုက်ဘူးအဲ့လိုမျိုးအာဟုတ်ပြီနော်အဲ့တော့ဒါဟုတ်ပြီရပါတယ်နောက်ထပ် lesson ကန်သွားမယ်ဒီဘက်ကိုလည်းပြေးမယ်เนาะအဘက်ကဖြေပြီးရင်အခွင့်အလမ်းပြီးပြီးရင်တင်တန်းသေးဝင်အောင်တိုက်တွန်းရမှာပြင်းတယ်တင်တန်းနဲ့ဝင်တော့ downline တင်တန်းနဲ့ဝင်အောင်တိုက်တွန်းရမှာပြင်းတယ်တဲ့လောက်ပါအောင်အဖော်လေးတွေလက်ထောင်ပါအောင်တူတဲ့သူလေးတွေလက်ထောင်ပါဝေါ project ကလည်းလိုက်ရေးလို့ရတယ်เนาะလိုက်ရေးပေးပါလိုက်ရေးပေးပါကိုပါမကြိုက်နဲ့လိုက်ရေးပေးပါလိုက်ပြီးတော့ကြည့်သွားပါနောက်ဟာကြည့်တဲ့သူတွေလည်းเนาะဟုတ်ပြီစေအောင်ရတာကြောက်တယ်ရှက်တယ်ဟမ်စေအောင်ရတာရှက်တယ်ကြောက်တယ်စေအောင်ရတာရှက်တယ်တဲ့လောက်ပါအောင်တူတဲ့သူလေးတွေအားပေးပါအောင်ဟမ်တွေ့လားလက်ထောင်ကြပြီအများကြီးပဲအားပေးရမယ်နော်ကိုနဲ့တူတဲ့သူတွေအားပေးရမယ်โอเคရှိသေးလားဟုတ်ပြီရှိလားအာမရှိဘူးတဲ့အကုန်ကြိုက်တယ်ပေါ့ဟုတ်ပြီဘယ်သူယူမယ်โอเคဟုတ်နောက်မှလက်စင်ကန်ပေးလိုက်ပါအောင်အာပြောရဲရမယ်နော်ပြောရဲရမယ်အာအေးရေဝါဝမအေးရတာကိုမကြိုက်ဘူးဟာအေးရေဝါဝမအေးရတာကိုမကြိုက်ဘူးတဲ့အဲ့ပဲအဲ့နေစင်တာတဲ့နော်โอเคအာဒါကြောင့်မို့အခုချိန်မှာအစွမ်းကုန်စူးစမ်းပြီးတော့နောက်တစ်ချိန်မှာအေးဝါအိတ်ပြစ်မယ်ဟာโอเคတူတဲ့သူလေးတွေလမ်းထောင်ပါဦးโอเคโอเคပစ္စည်းတွေပို့ရတာပြင်းတယ်ဟာပစ္စည်းပို့ရတာပြင်းတယ်နော်ဒေါလိုက်နေပြည့်စည်များများမမာကြနဲ့โอเคဟုတ်ပြီနောက်တစ်ယောက်ဂရုထဲမှာစာရေးရတာပြင်းတယ်ဝါဂရုထဲမှာစာရေးရတာရမ်းပြင်းတယ်နော်ဟုတ်ပြီနော်ရေးကူကြပါအောင်နဲ့နော်โอเคနောက်တစ်ယောက်ဘာမှဖြစ်ဘူးငါမောင်တို့အဲ့ဒါမှနော်ကိုတိမှာပြောပြောရဲရမယ်ဒေါလိုက်နေကိုဂရုထဲကိုခေါ်ရတာပြင်းတယ်အာအဲ downline တွေကိုကလူတွေမှာအဆူတယောက်ချင်းစီလိုက်ပြောနန်းနော်တယောက်ချင်းစီနော် downline ရေငါလာပြီဆိုပြီးတော့ကားပေါ်ကစစ်ပြောလေအဲလိုက်ပြောအာကလူမရှိပင်အစင်ပြေတယ်အဲ့ဒါဆို
Okay, now to you. Downline dia orang licin biar macam ni, tiup licin dia je. Ah, awak licin tu kau tiup hebat. Ah, kau tiup hebat. Okay, Abi, now to you. Upline ni sekarang macam macam. Upline ni sekarang macam macam bu. Okay, upline ni sekarang macam macam bu. No, upline kau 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 ti, kau jang kau ti. No, upline ni no. Downline ni sekarang macam macam ni awak ni amen no. Dah jangan buat macam ni sambil lah dia, macam ni sih lah, lu mera lah. Ajau si dia no, ajau si dia. Macam ni ajau ti ni. Okay, Abi, set down me. Langkong kan ini solusian downline dulu, pipi macam pekan ada macam ni. Oh, langkong kan ini yang ngaji pekan ada pih ni deh, no. Downline ni lighti ba, langkong ini ya peja ba, no. Mana soi tapi lo macam ada pih ni. Oh, soi tapi macam ada pih ni, Abi. Yang mau jauh dong pih umat lah. Mau jauh mau pih umat lah, okay. Abi set down me. Okay, saya awak mah jauh deh, saya awak pih ni. Ah, Abi saya awak mah jauh deh. Ah, so asyik doa Abi sero. Lepas awak jauh me, turun ni matu deh, ya ni deh, biar me no. So sekarang awak matu deh, ya ni. Mixer share, cima. Kuka aku yang lambat ramu lu, si cici ni biar biarai cima. Malay masak lu deh ayah guru macaiu. Ah, mixer share ni awak si cici ni biar biarai macaiu lah. ใช่เปล่าเปล่าเลยแต่ไม่เปล่าเปล่าเลยขายอะไรตัวเป็นกันเนี่ยมันเลยมันซาบูระบ่อ๋ออ๋อลูเต้เดียร์เนี่ยมันเลยมันซาเนี่ยเปล่าจ้ะทุกทีเป็นลำมาเลยไปทางเปล่าเลยด่ะไอ้ยังโทษตาทว่าด่ะบ้าเลยเนี่ยนี่นะที่ลำมาตัวเพชรชนะงาดีเล่าด่าเรียนย้ายเย็นเนี่ยเงาลำมาไปทางเปล่าเลยบ่เลย Oh lah, tu deh lah tau mau, pi deh tu deh lah tau mau. Aduh, saya solo lama ni, nyai pi ambau bela dah, tua cello. Okay, Abi now dia. Ah, okay bawa. Tenan he mah, downline dia go, teka, ni dah lulu, tayto ni ada pi mah dek. Ah, teka, aduh, atan tuin ha ngada, atan tuin ha, tu mian zee deh mah, zee yang nak tuin lah. Lost pika ni, atan tuin ha. Atan tuin punya dah keluar dia opo. Ah, sih ha. Kau bangun le, keluar tu kupu air habis le. Atan ni sih habis le. Nampak ni le, ada ni opo. Macam mana? Okay, how we now dia? Lude dia, dia ni ada terbiu sih. Macam lain sih macam begini. Hah? Lude dia, dia ni ada terbiu sih. Bi dua macam lau, asal sih macam lo. Dua macam lau. Oh. Guru demo main lau, lu piala. Hala, guru demo main lau. Oh, lu tidio, guru dete biye, guru demo main lau. Dia kaji saya macam. Ah, okay, Abi, now dia. Ah, mama wini usia apa ibu piala biye. Oh, mama wini, asal piala ni betalai ngan jema. Tu mana tu blue diamond ni piala. Okay, Abi. Nampak macam pihau, nasi ada harta. Tua, nanti ya. Downline dia, tinggal line dia ayah aku bono. Line malau dia ayah aku macam aku. Boleh ni apa pih? Dah lulus lulusi. Kau lomjo line malau aku bok. Adi ayah aku macam aku bok. Ngada mio, kau apa line jodoh aku ngai lalu deh bok. Okay, Abi, mewu lagi ada, no? Kau biang sejim, ngamnya mewu lagi ni lah lo. Okay, nanti yang setua me. Lute deo mama wen mama wen aw ni biar apply ni caya mampir ni. Oh, lute deo mama wen aw ni biar ni apply ni, tapi ni ber ni biar ni yang pi thalai ngaji mac. Okay, no, ni biar le, apply ni nih caya mampir ni le. Kalau ni biar le, apply ni kau jang kau ti. Kalau dia mah kau bang kau le, lute le kau bang kau WBP, cah bi kau bang kau tua mesek.
Kau bangku tua sih se. Okay. Abi, nanti saya tua me. Okay, bano. Miss ni di dalam aduti ruang ini nampio de. Tapi me pula apa lo pula tua pin. Oh, okay. Nino TV bayang, tapi pula tua apa lo. Okay, le guru dah macam lau kong sian pula bayang, tapi pula tua apa lo. Nino bantu lau. Okay, mana? No, okay. Nanti yang si deh lah. Okay, ba. Nah, jadi macam lo ba pilih ni solusi yang bodoh. Nah, ni macam apa? Dah pilih nanti ko life pilih ni ada pilih apa? Dah ada show solusi. Dalam ni pilih mewah. Ayah lebih mewah. Pilih mewah dah tu. Pilih pula cara tu. Okay. Dalam ni ni pilih nanti life pilih ni ada pilih ni. Tapi so ini ko pilih nanti ko apa lah ya? Ko pilih ni apa dah mac? Ko macam ni ko apa lah? Tengoklah macam lo mewah. Tiap tiap kalau macam ni apa? Okay, mac. Kau macam ni, kau apa lagi na? Tapi mahu kau dalam lagi na, bo, no? Kau dalam kau mewujud, no tu mian kau mewujud apa dah mac? No success mama, lapik cakap loy besar. Ngaku ngaji ayah kau, no dalam kau mewujud sebab tu, tempe dah lah, no? Tu mian ngaji ayah kau, no aku mewujud sebab tempe dah. Okay. Okay, Abi, saya tahu eh. Okay, balik lagi ke mana? Buat mah, awam yang buat dek, tengok yang misur aku TV melay, tengok buat yang nama pi mana kemnya? Okay, tengok yang mati dek, awam yang buat dek, awam mati dek, tapi memang tengok tu, tu alolol tak cene, emi salom yo. Tu alolol ti cene, no alolol ti dek ni ni ya cene. Okay, saya tahu me. Mana yang dia bawa? Ah, okay ba. Senjir taka taka bila downline itu saya masih lah. Ah, ah, okay. Senjir taka taka bila asal minyak bila kah ni mak. Tuah senjir bila aku mencari bukan minyak lo cai. Dalam yoyo lagi dah deh no. Okay, Pakcik. Cuma kalau ngui ko cuit atau ni ada papa mio ko macam apa sih? Mana dah sasa semua malu ten. Ngui ko cuit atau ngan apa macam apa? Miai tahun je na. Miai tahun ni boh miai cah me. No, yang jalan lusa thay sah boh macam sana. Tiket he mah. Tiket he mah yang jalan ya. Bayi mai mah pasal miai miai cah nai le berzi dah. Pasal miai miai cah nai le mai mah le yang jalan sih dah kaya. Baru leh yau jauh cai nai cai bi nai loli. Okay, hobi nanti ya. Pesan apa no? Pesan aku tung cinta lau matu ya deh bawa aku macai bu. Pido aku caya ne. Mipa deh ne tu tu ne mana ya lah macai bu. Pido tu mian nai ngama. Ajaji ne ya lah macai bu kau mian. Hobi asal no matu lai nai ngah tua ocho lai me. No, asli no ngasas ses mau beri kau loko hari hari. Okay, dud nengen tak kudi tang di tang jazu. Okay, siapa wa? Okay, kita juga alam mengelar apa kamyah. Cenoa cepuah lah apa kamyah. Okay ba? Kamyah cenoa alang ya umai nengen ni malai tada tipi pade. Oh. Cenoa ni piara berang ya tuje kusoya jo pade kamyah. Okay. Jono di jauh jauh lah tahu ye macam siapa dia kan mian. Okay. Kepada jono di sese mo sewe jalu jono mui siapa piye tela dah balik kan mian. Wow. Okay. Sases mo suelan dua lo mui sewu piye kira. Mana mana? Sases mo go suelan dua lo mui sewu piye kira. Okay. Biro di mana? Aja ada di papa sila beli sura. Pauta mah memang gula. Apa yang mah kalem tuh ibu. Cola. Cola. Alun ni awak yudar. Okay. Biro di lumiu le apa mah? Tui dah tui cede. Jangan le yuci ne, kamyo. Okay ba. Jono boleh le biro ye. Jono membawa sebab si dia kamyo. Oh. Siapa le mesti naik tu. Biro le si di mah mama salu pi ni deh. Boleh le yang mana? Le si mama salu pi ni. Biro boleh le biro ye. Jono ayam jing kau le biro. Alu alu lumiu lumiu ayi ne. Jono. Jauh lu mesti aku,
คู่อ่ะแต่แม่กูรอไม่ไม่ชาดอกเนาะคู่อ่ะปอนมาซื้อเจ๋งไปคู่พี่รอจังหวะดีซิซิโมตอนนี้ยังมาบาปยินเลยซิซิโมอย่าดูย่าเนาะมาดูเลยไม่ลุ่นลุ่มแม่หนีทามาสิพี่รอเลยดีซิซิโมไปเตะเลยจังหวะดีลูซี่มาจีนยาดารู้ดิโซเชียลมีเดียบายนี่ဆိုကျွန်တော်အရန်ရှိတယ်ခင်ဗျအဲ့ဒါဘယ်လိုမျိုးလောက်ရမှာလဲလို့ဘောနော်မချက်ပါအောင်မလုံးရသေးတာဒီနေသားဆိုရင်လုံးနိုင်တယ်မလုံးနိုင်ယုံနေဒီနေသားဆိုရင်လုံးကြည့်လိုက်လုံးကြည့်လိုက်အခုလို့မဆုလိုက်အောင်မိုက်ကင်ပြီးပြောရဲတယ်ဆိုရင်လုံးနိုင်တယ်ဟုတ်ကဲ့နော်ဟုတ် Okay ဟုတ်ပြီနောက်တစ်ယောက်စီးသေးလားကြည့်တော့ Okay ပြောစရာကောင်းလားဟုတ်ပါရဲ့ဟုတ်ရှိဟုတ်ပြီလောက်ပါလာကောရေဘောတော့ downline ကို250ပိုက်ဖို့တိုက်တော့တော့ကြောက်ပါတယ်အာဟုတ်ပြီအဲ့ဒါပါသွားပြီနော်စောစောတော့ဟာတူတူပဲဒါကြောင့်မလို့မသိလိုက်အစောကကိုနဲ့တူတဲ့သူလေးတွေလက်ထောင်ပါလို့ပြောဟုတ်ပြီအဲ့တော့ဆက်ဆက်သမောစီဝါရေးမှာချီးသေးလားအော်ဟုတ်ပြီပြောပြီမလေးသမီးကျော်လေးဆာမိုက်ခွဲကြိုက်ပြီဆိုတော့လက်ကတုံနေပြီဆိုတော့မင်္ဂလာပါရှင်မမီကျမမေးချင်တာကတော့ဗောနော်တခါလေကြာရင်ကိုပြေးတလားဗောနော်ကိုရဲ့ downline ကိုနဲ့အမီမပြေးနိုင်တဲ့အခါမှာအသေးရတယ်အဲ့လိုမျိုးရှိကိုကအာဇာနီမြင်းလေကိုကအာဇာနီမြင်းလေသူတို့ကအာဇာနီမှမဟုတ်တာတေးကြတယ်ကိုနဲ့တူတဲ့အာဇာနီမြင်းတို့ရောက်ချာအမယ်အမကိုပြေးတလားသူပြေးနိုင်မှာสุไลวินกว่าเปซังซังญาซังซังกงยะบาเมกวนลามะเลเปียวตบอจะลามะไลผีดาเปียวปะเมอะกูเปียวตวาเดเมกวนนี่อกงลงตะคู้มะมะลุโลยะล่ะยะกูไส้เทมากูมะลุฉินดาเบ้เลหุล่ะมะลุโลมะยะบูสร่ากูติ่นิดาเบ้บ่ฮู้ล่ะအဲ့ဒီຢာတွေအကုန်လုံးကိုကိုမလုံးရသေးလို့ကိုမအောင်မြင်သေးဘူးလို့အဲ့တော့သူများကရဟာအောင်မြင်မှုပန်းနိုင်မဆုလိုက်အောင်မြင်မှုလမ်းကြောင်းတွေလာသင်ပေးမယ်ဘယ်လမ်းကြောင်းနဲ့သွားရမှာလဲငါဘလို့သွားရမှာလဲအောင်မြင်မှုလမ်းကြောင်းလူတိုင်းသွားလို့ရဟုတ်တယ်မလားစစောပြောသလိုကိုမှမကျွမ်းကျင်တဲ့အရာတွေမတက်မြောက်သေးတဲ့အရာတွေကိုမလုံးချင်တဲ့အရာတွေများများလို့ကိုမလုံးရှင်တဲ့အရာတွေဟာအောင်မြင်မှုကကြိုက်တဲ့အရာတွေကြီးပဲကိုပဲမကြိုက်တာသူကြိုက်တယ်ဟုတ်နော်ကိုကြိုက်တဲ့အရာကိုလုံးလို့ကိုအောင်မြင်မယ်ဆိုရင်ကိုဟာအောင်မြင်သူဖြစ်ခဲ့တာကြာပြီဟုတ်တယ်လေကိုကြိုက်တဲ့အရာတွေကိုအကုန်လုံးတာပဲလေဟုတ်တယ်မလားအဲ့တော့ကိုကြိုက်တဲ့အရာတွေဟာအောင်မြင်မှုမကြိုက်ဘူးဒါကြောင့်အောင်မြင်မှုလမ်းကြောင်းတစ်ခုကိုကိုသွားတဲ့အခါမှာစောစောတုန်းကပြောသွားတဲ့ကြံပါသေးတယ်အများကြီးရှိသေးတယ်ဟုတ်တယ်နော်ကိုမပြောကြရသေးတာပဲနော်တချို့ဆိုရင်ချက်ချင်းမလိုက်မီမတွေးတတ်သေးတာပဲမလို့ရှင်တဲ့အရာတွေမှာအများကြီးပဲရှိတယ်နော်သူများတကားတို့သီးခံရတာတွေမကြိုက်ဘူးဟုတ်တယ်မလားငါမိသားတော်ငါမသီးခံဘူးငါခွင်းတုတ်ပြန်ပြောတာငါသူ့ကိုသီးခံဟုတ်တယ်နော်အဲကိုနဲ့တဟဆာတာမတဲတဲ့သူတွေဟာဘယ်လိုလဲနာခံရတာကိုမလို့ရှင်တဲ့အရာတွေကိုလုံနေရတာဟလာကိုရဲ့ app line เนี่ยလုတ်ခိုင်းနေကိုမလုတ်ချင်တဲ့ခင်ဗျာကိုလုတ်နေရအထူးသဖြင့်ကိုရဲ့ app line เนี่ยကိုနဲ့မတည့်တဲ့ downline နေနဲ့အတူတူသင်းမြအောင်နေခိုင်းနေဟုတ်လားเจ็บပုမဲအာ app line เนี่ยစီမှာရံဖြစ်လို့သွားပြီးတော့ဟာသွားချင်းပြခိုင်းသွားချင်းပြခိုင်းနောက်ဆုံးကြတော့ app line เนี่ยကိုပဲအပြစ်ပြန်တင်တယ်ဟောအကုန်လုံးဘသူမာမာကွန်ပါတာကြည့်ပဲအကုန်လုံးအဲ့ဒါတွေလည်းမကြိုက်ဘူးဖြစ်လားဖြစ်လားဟုတ်တယ်နော်အကုန်လုံးကိုယ့်ကိုပဲပြင်ခိုင်းတယ်အကုန်လုံးကိုယ့်ကိုပဲပြင်ခိုင်းတယ်ကိုယ့်ကိုပဲပြုတ်ပြင်ဖို့ပြောတယ်ကိုယ့်ရဲ့အမားနင်တာမလုပ်လို့နင်တာဖြစ်လို့စသဖြင့်အဲ့တော့ဒီဟာတွေပြောလိုက်တိုင်းမှာကိုယ်လုံးဝမကြိုက်ဘူးနော်မဆုလိုက်ဖြစ်ဘူးလို့မဆုလိုက်ပြောတတ်တာမဆုလိုက်တအားတီးခံအဲ့လိုတွေတီးခံရရင်မျက်ရည်တွေကပုပုပပောက်တွေကျလာအဲ့တော့စိန်ခေါ်ရတယ်အမြဲတမ်းကိုကိုကိုစိန်ခေါ်ရတယ်နော်အဲ့လိုစိန်ခေါ်မှုတွေနဲ့အမြဲတမ်းရှိနေရတယ်အောင်မြင်မှုတစ်ခုကိုရရှိဖို့ဆိုလို့ချင်းအမြဲတမ်းစိန်ခေါ်မှုတွေကိုလှုပ်ဆောင်ရ
နေရတခုခုကိုရောက်ဖို့တခုခုကိုရလက်တခုခုရဖို့ဆိုရင်အမြဲတမ်းမျက်ရည်ကြားရတဲ့အသေးရရနာနာကျင်အောင်ခံစားတခုခုလောက်တော့မယ်ဆိုလို့ရှင်အခုဒီနေ့ဘာပြဿနာမှမကြုံတွေ့ရဘူးဆိုတာကိုဘာမှမလုပ်ရသေးလို့ကိုအလုံးလုံးပြီဟေးဆိုရင်အပ်လိုက်နဲ့လည်းပြဿနာဖြစ်တယ်ဒေါင်းလိုက်နဲ့လည်းပြဿနာဖြစ်တယ်ကိုအသင်ဖွဲ့ထဲမှာချိနေတဲ့သူတွေနဲ့လည်းပြဿနာဖြစ်တယ်ကိုအလုံးလုံးနေတော့ तू မလုံးနေတော့ကိုစိတ်တိုတယ်လေဟုတ်တယ်မလားအေးကိုလုံးနေတာကို तू ကငြိမ်နေကိုကိုဒေါသထွက်တယ်လေအထူးသဖြင့်တဲ့အိမ်ထဲမှာတူတူနေတယ်တခန်းထဲမှာတူတူနေတယ်ဆိုကိုအလုံးလုံးနေ तू အိပ်ပျော်နေအလိုလိုဒေါသထွက်ညာလေအထူးသဖြင့်ကိုရဲ့ upline ဆိုပို့ဆိုငါကြတော့နဲ့ဆိုပြီးတော့ဟုတ်လားငါကြတော့လုံနေရတယ်သူကြတော့အဲနဲ့ဆိုပြီးတော့နော်သူကြတော့ငါကြတော့နဲ့ဆိုပြီးစိတ်ကသူတော်မှမလောက်တာငါမလောက်ဘူးဆိုတဲ့စိတ်တွေမွင်လာအောင်လားတွေးလားအများကြီးပဲအဲ့ဒါတွေကိုနော်ဖြေသိမ့်နေရတာနော်ကိုကိုကိုအထူးသဖြင့်နောက်ဆုံးကိုရဲ့ဒေါင်းလိုင်းနေရာဒူးယူမယ်ရာဒူးယူမယ်ဆိုပြီးတော့အစမှငါဒီလာရာဒူးယူမယ်ဆိုပြီးတော့ပလန်နေချပလန်နေချပလန်နေချနောက်နေ့ဝင်ကြည့်လဲဒေါင်းလိုင်းနေဘယ်မှာလဲဘယ်မှာလဲနင်တို့ဘာလုံးနေလဲဖေဘောပေါ်မှာပစ္စတိုတင်နေတာလည်းမတွေ့ဘူးမိတ်ဆက်ချနေတာလည်းမတွေ့ဘူးဂရုတဲ့ကိုလူသစ်ထဲနေတာလည်းမတွေ့ဘူးပစ္စည်းတောင်းနေပညာသားရုံးမှာပညာသွားတင်နေတာလည်းမတွေ့ဘူးဘာမှမတွေ့ဘူးတလားသာကုန်သွားတယ်အဲ့ဒီຢာဒူးယူမယ်ဆိုတဲ့ဒေါင်းလိုင်းတွေဘာလုံးနေမှန်းတော့မသိဘူးနေတိုင်းရံဖြစ်တာတယောက်ပြီးတယောက်ကိုရံဖြစ်တာဟုတ်လားအဲ့ဒါဖြစ်တာလေအဲ့တော့ပြောချင်တာဟိတ်ဒီနေ့ကိုအလုံးလုံးပြီဆိုလို့ချင်းအဲ့ဒါဒါတွေမသိခံရဘူးလားတိခံရတယ်အမြဲတမ်းတိခံရတချို့ဆိုရင်ပိုလို့တောင်ဆိုသေးတယ်ငါတို့မှစားစရာမရှိတာတော့နင်မသိဘူးနင်ဖြစ်ချင်တာပဲငါတို့ကိုလာပြောတယ်အဲနော်သင်တန်းလက်မှတ်တွေရောင်းဖို့ပဲနင်တို့ပြောနေတာတပွဲပြီးတပွဲငါတို့စားစရာမရှိတာနင်မသိဘူးဟာလာအဲ့လိုမျိုးပြောတာငါကလေးနုံမုံဘိုးတော်ငါမဝယ်ရသေးဘူးငါမိမကိုပတ်စံငါမပေးရသေးဘူးငါမိမမွေးနေ့ကို surprise ငါမလုပ်ပေးနိုင်သေးဘူးဟုတ်တယ်မလားဒီတင်နန်းလက်မှတ်ကိုအိမ်ကိုပတ်စံမပို့နိုင်သေးဘူးအမျိုးမျိုးပဲအမျိုးမျိုးပဲအဲ့လိုမျိုးတွေကြော်ညာပြီးဟဲ့ဆိုလို့ရှိရင်ဒေါင်းလိုက်နေစိတ်ဆိုးပြီးတော့ဂရုတွေကထွက်တာတို့မကြုံရအောင်လားတင်နန်းလက်မှတ်ကြော်ညာနေနဲ့ဒေါင်းလိုက်ပြောက်တာနော်ຢາດູ້ຢູ່ကိုတိုက်တွန်းနေရင်နဲ့ပြောက်တာအဲ့လိုနေအချိန်ကြာရင်ဘာဖြစ်လဲရှီကုန်လက်ပန်းနေကြတာလေဟုတ်တယ်မလားဟေးငါဒါလုံးမသမင်းစားရမှာလားငါဒီဟာမလုပ်လဲငါသမင်းစားရတယ်လေအထူးသဖြင့် success မော်စီးပွားရေးမှာအပြင်လောကမှာအဆင်ပြေနေပြီးသားသူတွေပညာတတ်နေပြီးသားသူတွေဝင်ငွေရှိနေပြီးသားသူတွေဘာကြောင့်မအောင်မြင်လဲဒီဒုက္ခကိုမခံနိုင်လို့လေမာနချက်ချင်းမာနတက်လာတာလားကိုမာနာလေဟေးနင့်ငါနင်အောင်မြင်ဖို့အတွက်ငါပြောနေရလေငါနင့်ကိုဒီလိုတိုက်တော့မှငါသမင်းစားရမှာမဟုတ်တာငါနင့်ကိုပြောပြနေတာနင်ဘဝအတွက်လေနင်အောင်မြင်ဖို့လေနင်ကောင်းဖို့လေနင်အဆင်ပြေဖို့လေနင်ထင်တာနင်ရာဒူးယူမှငါသမင်းစားရမယ်ထင်လို့လားအေးနင်မယူနဲ့ငါလည်းမလုပ်ဘူးငါဆက်ဆက်စမောမလုပ်လဲသမင်းစားရတယ်ဖြစ်သွားရောဒါအပြင်လောကမှာပတ်စံရှိနေပြီးသားသူတွေဝင်ငွေရှိနေပြီးသားသူတွေရဲ့ mindset အတွေးလျှက်တပြက်ဆိုပြီးရှက်ရှင်းဝင်တာเนาะအဲ့လိုမျိုးအဲ့ဒီလိုဝင်လိုက်ပြီဆိုတာ ਨੇ ပျောက်တာပဲကြာသွားတာပဲเนาะအဲ့တော့ပညာတွေအများကြီးဘာကြောင့်သင်ယူခိုင်းတာလဲအမှန်တရားတွေကိုဘာကြောင့်သင်ယူခိုင်းတာလဲကိုကိုကိုသိဖို့အမြဲတမ်းသင်တန်းတွေဘာလို့သင်ယူခိုင်းရတယ်သူများကိုသင်ပြဖို့အတွက်ကိုကြံဖို့ကိုသင်တန်းတက်တယ်ဆိုတာကိုကြံဖို့တင်တန်းတက်ပြီးသူများကိုပြန်တင်ပြဖို့ကြည့်ပဲမဟုတ်ဘူးကိုကိုကိုပြုတ်ပြင်နိုင်ဖို့ကိုကိုကိုကြံအောင်ထိန်းနိုင်ဖို့ဟုတ်လားအဲ့တော့ခေါင်းဆောင်ပဲဖြစ်ဖြစ်ဒေါင်းလိုင်းပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်တင်တန်းမတက်တော့ဘူးဆိုရင်သိကြတယ်ဒေါင်းလိုင်းတယောက်မှမကြံနဲ့အပြင်ကိုယ့်ရဲ့ရည်မှန်းချက်တွေသူ့အလိုလိုသိသွားတယ်သူ့အလိုလိုပျောက်သွားတယ်ကိုယ့်ရဲ့အတွေးတွေဟာသူ့အလိုလိုအပြင်လောကကိုရောက်သွားတယ်နော်အဲ့တော့လူတွေဟာစိတ်ပေါ့နော်စိတ်ဆိုတဲ့အရာဟာမကောင်းတာတွေကိုလုံရတာအကြိုက်ဆုံးပဲကောင်းတာတွေကိုလုံရတာမကြိုက်ဘူးနော်စိတ်ဆိုတဲ့သဘောသဘာဝလူရဲ့စိတ်ဟာမကောင်းတာတွေဆိုတာဘာလဲ
ကိုဘဝအတွက်မကောင်းတဲ့အရာတွေလေနော်ပြင်းနေရတာတွေမကြိုက်ဘူးလားကြိုက်တယ်တတောင်တတာလေးနေရတာကြိုက်တယ်ဟုတ်တယ်နော်မြင်ဟာနေပူတဲ့အချိန်ဆိုနေပူတဲ့မထွက်ရှင်ဟုတ်လားအဲ့လိုမျိုးအဲ့လိုမျိုးလေးတွေကြိုက်ကြအဲ့ကြောင့်မလို့အောင်မြင်တဲ့သူတယောက်အနေနဲ့ရှည်ရှည်သွားဖို့ဆိုလို့ရှင်ဘလောက်တိတောင်ခက်ခဲတွေရှိလဲဘလောက်တိတောင်ကိုယ့်ရဲ့ဘဝမှာအောင်မြင်မှုတွေကိုရည်ရှည်ရရှိနိုင်ဖို့ကြိုးစားခဲ့ရတယ်လေဆိုတဲ့အနေထားမှာကိုတယောက်တည်းကိုအိမ်မှာကိုနေနေလို့မသိနိုင်ဘူးကိုသိနိုင်မဲ့နေရာတွေကိုအမြဲတမ်းသွားပြီးသင်ယူရတယ်လေ့လာရတယ်တကယ်လှုပ်ဆောင်သွားတဲ့သူတွေကိုကြည့်ပြီးတော့အတူယူရတယ်နော်ဒါအရန်ရေးကြီးတဲ့အပိုင်းနေဖြစ်တယ်အဲ့တော့ success small စီးပွားရေးမှာကုမ္ပဏီပိုင်ရှင်ဖြစ်တဲ့ဒေါက်တာစစ်ထွေနဲ့ CEO ဟာဆိုလို့ချင်းလူတွေဟာလောကကြီးမှာမအောင်မြင်တဲ့သူတွေအများကြီးရှိနေတာဖြစ်တယ်အဲ့တော့ဒီနေ့သူတို့နှစ်ယောက်ကိုယ်တိုင်စံပြငါတို့ဟာဒေါက်တာစစ်ထွေအရင်နေ့ကပတ်စံရှိနေပြီးသားမဟုတ်ဘူးလားမှန်ပါတယ်ပညာတတ်နေပြီးသားမဟုတ်ဘူးလားသူဘာကြောင့်ဒီနေ့ဒီချိန်ထိအပင်ပန်းခံပြီးလုံနေတလဲအဲသူမကစစောကပြောတယ်လို့ငါလဲပင်ပန်းတာပဲငါလဲခက်ခဲရှိတာပဲငါလဲပါတီဆယ်လို့ခေါ်တဲ့ညှင်းပယ်မှုတွေအများကြီးခံရတာပဲငါလဲပြဿနာတွေဖြေရှင်းရတာပဲငါလဲအစိုးရထားရတာပဲငါလဲဘာသာမတူတဲ့သူတွေနဲ့စကားပြောရတာပဲငါပြောတာကိုနားမလည်တဲ့သူတွေနဲ့လဲပြဿနာတွေရင်ဆိုင်ဖြေရှင်းပေးရတာပဲမဟုတ်ဘူးလားအဲ့လိုကြုံတွေ့နေတဲ့ပြဿနာတွေအကုန်လုံးဒေါက်တာစစ်ထွေမကြုံတွေ့ရဘူးလားမှန်ပါတယ်ဒါပေမဲ့သူကုမ္ပဏီပိုင်ရှင်တယောက်သူတထေးတယောက်သူဘာလို့အဲ့ဒီຢာတွေကိုစမ်းစမ်းခံပြီးတော့ဒီနေ့ဒီချိန်မှာမိမိတို့ထက်ပိုပြီးစူးစမ်းနေတယ်လေဆောဆောကပြောပြီးပြီသူဟာတစ်သီးဆုံးဥယျင်ကြီးကိုသူစိုက်နေတာဖြစ်တယ်ဘဲသူမဆိုလာခူးနိုင်တဲ့ဘဲသူမဆိုတိုင်းရင်သားလူမျိုးဘာသာမယွေဘဲနေရဘဲချူးနောက်ဘဲဒေတာကဘဲဖြစ်ဖြစ် success small ဆိုတဲ့တစ်သီးဆုံးတော်ကြီးကိုငါကြိုက်ကြိုက်မကြိုက်ကြိုက်ငါစိုက်မယ်နော်ဆိုတဲ့စိတ်နဲ့ success small စီးပွားရေးမှာချမ်းသာနေပြီးသားပညာတတ်နေပြီးသားဆရာဝန်ဖြစ်နေပြီးသားသူ့မှာသူများတကာလို့မိမတွေအများကြီးယူထားတာလည်းမဟုတ်ဘူးနော်သူသူများကလို့တာသမီတွေလည်းအများကြီးရှိတာလည်းမဟုတ်ဘူးဟုတ်တယ်မလားသူချဖွေထားနဲ့သူသုံးလို့လောက်နေပြီးသားပဲဒီနေ့သူချမ်းသာခြင်းလို့ပတ်စံချိခြင်းလို့ success small company တည်ထောင်ထားတာမဟုတ်ဘူးနောင်လာနောင်သားတွေအတွက်နော်ဒီနေ့သူတို့မရှိတော့ရင်တောင်မှစောစောတုန်းကကိုကြိုက်တဲ့အသီးနှံကိုကိုခူးစားနိုင်အောင်လို့ success small ဆိုတဲ့ဥယျင်ကြီးကိုတည်ထောင်ပေးထားတာဖြစ်ပါတယ်နာတဲ့ CEO ဆိုလဲထုံနေတူစွာပဲ CEO ဆိုလို့ချင်းအမြဲတမ်းမိမိတို့တဲ့အသွေးခေါ်အသိပညာဘ ഹു တူတာတယ်ပေးတယ်လိုက်မတွေးတတ်မှစွန့်လွတ်လို့ဟုတ်တယ်နော်တေးကြတယ်အားလုံးဟာအကျန်းလေးတွေပဲဖြစ်တယ်နော်အကျန်းတယ်လေးတွေကုံကျန်းလေးတွေပဲဖြစ်တယ်ဘဝမှာအသိပညာဘ ഹു တူတာတွေဆိုတာသင်ယူခဲ့ကြရတဲ့သူတွေမဟုတ်ဘူးနော်အများကြီးမတိုးတက်နိုင်ခဲ့ဘူးမသင်ယူခဲ့ဘူးဆိုရင်တော့မှဒီနေ့စီးပွားရေးဆိုတဲ့သဘောတဘာဝမစွင်တို့ခံပွဲမှာသွားမစွင်ကြည့်စင်ပေါ်မှာပြောနေတယ်ဒေါက်တာစစ်ထွေးဝိုင်းပွဲသွားတယ်မစွင်ကြည့်စင်ပေါ်မှာပြောနေတယ် CEO အောက်မှာပညာထိုင်သင်နေတဲ့သူတွေကလူငယ်တွေကြည့်ပဲနော်အရန်ကုန်ယူစရာကောင်းတာအနာဂတ်မှာဘာတွေဖြစ်မလဲဆိုတာအဲ့ဒီလူငယ်တွေဟာအားလုံးကိုထိမ့်သိမ်းသွားမဲ့သူတွေအားလုံးကိုအကျိုးပြုသွားမဲ့သူတွေဖြစ်တယ်ဒီနေ့ success ဘောမှာသင်ယူလိုက်တဲ့ပညာရက်တွေကနေပြီးတော့မိမိတို့ရဲ့မျိုးနွယ်စုတိုင်းရင်းသားမျိုးနွယ်တစုမှာခေါင်းဆောင်တွေဖြစ်လာနိုင်ဦးလားဖြစ်လာနိုင်ပါဘူးအဲ့ဒီလိုဖြစ်လာနိုင်ရင်အတွေးခေါ်ကောင်းတဲ့ခေါင်းဆောင်လို့ကျလားအတွေးခေါ်မကောင်းတဲ့ခေါင်းဆောင်လို့ကျလားတရားမျှတတဲ့ခေါင်းဆောင်လို့ကျလားတရားမမျှတတဲ့ခေါင်းဆောင်လို့ကျလားအဲ့ဒီခေါင်းဆောင်မျိုးတွေဖြစ်လာဖို့ဒီနေ့ CEO ကနေပြီးတော့စီးပွားရေးပညာရက်ကောလူမှုရေးပညာရက်ကောအစုံသင်ပေးနေတယ်မဟုတ်ဘူးလားဟုတ်ပါတယ်အေးအဲ့တော့ဒီနေ့မိတ်ဆွေတို့ပညာထိုင်ပြီးတော့သင်နေကြတာလူငယ်တွေဖြစ်တယ်အရင်တော့ဆိုရင်အခုလို network marketing လုပ်တဲ့သူတွေဟာအလုပ်မရှိတော့တဲ့သူတွေအသက်40ကျော်တွေအဖိုးကြီးတွေဖွားကြီးတွေတခြားကုမ္ပဏီတွေမှာကြီးကြီး
နောက်မှာမာကတင်လုပ်နေတဲ့သူတွေဟာကျန်းမာရေးအဟန်စင်ဘလို့ခေါ်တဲ့ကျန်းမာရေးစောက်ချောက်တဲ့ပစ္စည်းရောင်းရတာဆိုတော့ပိုဆိုးကျန်းမာရေးမတဲ့သူတွေကခက်များများဒီနေ့ဆက်ဆက်မော်စီပွားရေးကအရန်ထူးဆန်းတယ်လူငယ်တွေကြည့်ပဲလူငယ်တွေဟာဘာမဆိုဖြစ်တွေးလို့ရတယ်အတွေးထောင်းချီတောင်းချီအောင်မိုင်းထောင်းချီသွားနေတယ်တွေဖြစ်တဲ့အတွက်တွေးတက်သွားဖို့ပဲလိုတာမိတ်ဆွေတို့တွေးတက်သွားပြီဆိုဘဝမှာဘာလောက်ယူလို့ရတယ်ဆိုတာကုမ္ပဏီကနေတင်ပြပေးတာဖြစ်တယ်โอเคနောက်ထပ် slide တစ်ခုအဲ့တော့ဆဆောကမင်းတို့ပြောသွားတယ်လို့ပဲအောင်မြင်မှုတွေကိုလှုပ်ဆောင်ခဲ့တဲ့အခါမှာလှုပ်ရှိရရှိလာတဲ့သူတွေပေါ်မှာကိုကကြည့်ရမယ်သူတို့တွေဘာတွေလှုပ်ခဲ့လို့ဒီလိုအောင်မြင်မှုတွေကိုရရှိပိုင်ဆိုင်ခဲ့ကြတယ်လေသူတို့လည်းကိုယ့်လိုပဲမကြိုက်တဲ့အရာတွေလုပ်ခဲ့ရမှာပဲဟုတ်တယ်မလားဟုတ်ပါတယ်ကိုယ်တွေပဲမဟုတ်ဘူးသူတို့တွေလည်းမကြိုက်ခဲ့ဘူးเนาะအခုဒီနေ့သိလာတာဘာလို့လဲဒိုင်းမွန်မယမင်းခိုင်ဒိုင်းမွန်မယမင်းခိုင်ဆော့ဆော့တော့ပြောသွားတယ်စင်ပေါ်မှာစကားမပြောချင်တဲ့သူဘူးဆိုတဲ့သူတွေလက်ထောင်ပါအောင်အဲ့ဒါဒိုင်းမွန်မယမယခင်မင်းခိုင်နဲ့အမျိုးတော်တဲ့သူတွေပဲမဇူလိုင်ကိုသူကပြောပြီးသားပဲမဇူလိုင်ဝင်းနဲ့ကျမကိုစင်ပေါ်မှာစကားပြောခိုင်းမယ်ဆိုရင်ကျမဆက်ဆက်စမမလုပ်ဘူးနော်အေးငါမပြောခိုင်းပါဘူးလာခဲ့ပါဆိုပြီးတော့အသေးတန်ခေါ်ရတဲ့သူတွေမှာပါเนาะအဲ့တော့ဒီနေ့မယမင်းခန့်အောင်မေကြီးဘယ်စင်ပေါ်တက်မလဲပြောပြေးပြေးတက်တာဝိုင်းပွဲစင်ပေါ်တွေဆိုရင်တဆက်ဆက်စင်ပေါ်တွေဆိုရင်ပြေးပြေးတက်တာเนาะအဲ့တော့အခုဒီနေ့မတိုက်ဘူးဆိုတဲ့ပြီးတော့ရှင် तू ကပြောတယ်ကျမကစီးပွားရေးမလုပ်ဘူးတဲ့ကျမကစားသုံးသူပဲလုပ်မှာတဲ့နော်အဲ့တော့ဈေးရောင်းရတာမကြိုက်ဘူးဆိုတဲ့သူလေးတွေလက်ထောင်ပါအောင်အင်းအဲ့ဒါလဲမယမင်းခိုင်ရဲ့မျိုးတွေပဲနော်အဲ့တော့ဒီနေ့မယမင်းခိုင်ရဲ့ဘဝပြောင်းလဲသွားတယ်ဆိုတာဟာ the success ဘွဲမှာဖြစ်တယ် तू ကပြောတယ်မစလိုင်အောင်မစလိုင်အောင်ရောခင်တယ် तू ကမစလိုင်အောင်ရောရှစ်တယ်မစလိုင်နဲ့အမြဲတမ်းစကားပြောချင်တယ် तू ကဒါမဲ့သူကတင်နမ်းလိုက်ရှင်ည7နာရီ7နာရီအရင်တော့ဆိုဖုန်းဖီးရတာ哦ည7နာရီ7နာရီဆိုဖုန်းထိုးလာပြီထိုးလာပြီးမစလန်ကတော့တခြားအောင်အမားတို့ဆိုရင်ဘယ်တင်နမ်းသွားလဲဘာဖြစ်တယ်ညာဖြစ်တယ်သူ့ကိုပြော तू ကတော့ဟင်အကနေပြီးတော့နောက်ဆုံးမှာမစလန်ပြောတယ်သူ့ကိုဖတ်ထရမှာဖတ်ထရမှာတဆက်ဆက်ပွဲအတုံးကဆိုရင်2500တဆက်ဆက်လက်မှတ်2500ပေးရတယ်သူ့ကိုပြောတယ်ညီမလို့ဖတ်ထရအလဲသွားဘူးလားဆိုတော့ तू ကမသွားဘူးဘူးတဲ့အေးအမားတို့ကုမ္ပဏီကနေပြီးတော့ဖတ်ထရအလဲခရီးကြီးတယ်ညီမလိုက်ကျင်လားလိုက်ရှင်တယ်အမားတဲ့ကျမသွားကျင်တယ်ဘလောက်တော့2500အေး2500တန်နေရောပဲဟောတဲ့သူတို့တငယ်ချင်းတွေသွားတာအခန်းကတန်းကို6000ပေးရတယ်အေးဟုတ်တယ်အဲ့ဒီတဲခိုကားမှာနင့်ကိုငါထားမှာငါ2500ပဲပေးလို့အမတကယ်ပြောရလားကျမတငယ်ချင်းတွေရောခေါ်လို့ရလားတဲ့ရတာပေါ့လို့အဲ့ဒါသူလိုက်လာတာနော်သူလိုက်လာတယ်2500ပတ်စံချက်ချင်းမရမှာဆိုလို့အမမလိန်နဲ့တော့တဲ့ကျမတထေးသွားတာတဲ့ကျမသိတယ်တဲ့အဲ့ဒီဖတ်ထရာဆိုတဲ့တဲခိုကန်းဟာတဲ့တညကို6000လောက်ပေးရတယ်တဲ့အေးဟုတ်တယ်မလိန်ဘူးဒီမှာရိတ်ကူးကန်တွေဓာတ်ပုံတွေပို့ပေးရလေဓာတ်ပုံတွေပို့ပေးရအဲ့ဒီမှာဒါပေတဲ့အမပညာတယ်ကျမပညာတင်တဲ့အခန်းထဲမဝင်ဘူးတော့တဲ့အေးမဝင်နဲ့เดินไล่แค่ตุ้มมาไม่เห็นปูล่ะโหยောက်တော့ตุ้มยาดาเดียววนเลยวนเลยซออเปลี่ยนหนองไม่ถั่วတော့อเปลี่ยนหนองไม่ถั่วတော့ถั่วป่าซอတော့ไม่ถั่วတော့ไส้วนซาจะก้าวเน่ลิหูมาตึล่ะตะเซ็ดเซ็ดมาฮ่าตุ้มยาดาเมียมาพี่อม่าดาเดียวปดูดิတော့เมียมาวะซอเมียมาปีอ่ะลาดานอเลียนเปลี่ยนแน่ลาดาตุ้อะไรမျိုးเปียวสุลาอยู่ล่ะหอล่ะเอ้สุลาอยู่ตรุมาปีอ่ะลาบ่เลยเอ้ဟုတ်တယ်อ๋อဟိုတယောက်ကောဟိုတယောက်ကောမေးတာမေးတာမေးတာအဲ့ဒါသူထိုင်ပြေနေတော့သူ့ကိုလေအဲ့ဒါဆိုလို့ရှိရင်ဒီနေ့မယမင်းခိုင်ဟာဒီနေ့အာ the success နော်18ချိန်မြောက်အခုဆိုရင် the success ဟာ24ချိန်မြောက်18ချိန်မြောက်ကနေစတက်တယ်18 18 19 20 21 22 23 23ချိန်မြောက်ရှိပြီ9ချိန်ရှိပြီ9ချိန်ခုနှစ်ကြိမ်ဟာအရင်တော့2500เนาะနောက်ဆိုရင်တော့1000ထားပါဖြန်းများခြင်းနဲ့တွက်ကြည့်လိုက်2000နဲ့ပဲတွက်ကြည့်အောင်တစ်ကြိမ်ရော2000နဲ့တွက်ကြည့်ခုနှစ်ကြိမ်ဆိုဘယ်လောက်ကြမလဲပ
ပတ်စံ 14,000 ကုန်ခံပြီးတော့ the success ဆိုတဲ့အောင်မြင်သူတွေဟာဘလို့လူမျိုးတွေလဲသွားရောက်ကြီးချူခဲ့တဲ့အချိန်မှာ diamond ဆိုတဲ့တလကို3သိန်းဘတ်ကိုစွတ်ခူးသွားတာပဲဖြစ်တယ်ဒီနေ့စီးပွားရေးလောက်ပါတယ်ဆိုတဲ့သူတွေစီးပွားရေးကိုမြန်မြန်ဆန်ဆန်မြန်မြန်ဆတ်ဆာအောင်မြင်ခြင်းပါတယ်ဆိုတဲ့သူတွေဘလောက်ရင်းရင်ဘလောက်မျက်မလဲမေးတဲ့သူတွေလာရင်းပါချက်တေးကြတဲ့ဇာဒိုးနဲ့မျက်မယ်ချက်သင်တန်းနေမှာသွားတယ်လူတယောက်ဟာရင်းနှီးမြုပ်နှံဖို့ထုတ်ကုန်ပစ္စည်းတွေရင်းနှီးမြုပ်နှံတယ်ဘယ်ပစ္စည်းမှရင်းနှီးမယ်ဘယ်ပစ္စည်းမှရင်းနှီးမလဲချုံမလားမျက်မလားမသိဘူးတေးကြတာတခုကတော့ကိုကိုကိုရင်းနှီးမြုပ်နှံတာအများဆုံးပဲဘသူမှလာခိုးလို့မရကိုယ့်ရဲ့အသိပညာတွင်းခေါ်တွေလာခိုးလို့ရလားမရဘူးသူများကန့်တန့်လို့ရလားမရဘူးเนาะဟုတ်ပြီနောက်တစ်ယောက်အဲဒိုင်မွန်ရယ်လင်းနိုင်เนาะဒိုင်မွန်ရယ်လင်းနိုင်ဆိုလို့ရှိရင်18ချိန်မြောက်เนาะပထမအဦးဆုံးတက်ခဲ့တာเนาะမဒိုင်မွန်ရယ်လင်းနိုင်တက်ခဲ့တဲ့သက်ဆက်ဆက်အချိန်ကြီးဖြစ်တယ်ဒါဆိုရင်သူဆိုရင်6ချိန်ပေါ့ဟုတ်လား6ချိန်မြောက်နဲ့ဒိုင်မွန်ဖြစ်တယ်မဲဆွေတို့အခုဒီနေ့24ချိန်မြောက်တဆက်ဆက်ပွဲတစ်ခါမှမတက်ရသေးတဲ့သူတွေလက်ထောင်ပါအောင်ဒီအခေါက်ကနေတက်လို့နောက်6ချိန်ဒိုင်မွန်ဖြစ်မယ်ဆိုတက်မှာလားတက်ပါတယ်တက်လားလဲရလားဟုတ်တယ်လေအဲ့ဒီဒီတဆက်ဆက်ပွဲကိုမတက်လို့အပြင်မှာတလားကို3သိန်းရတဲ့အလုပ်ရှိလား3သိန်းရနိုင်တဲ့အတွေးခေါ်သင်တန်းဘယ်သူပေးမလဲဒီမှာ6ချိန်တက်လို့ကိုရဲလင်းနိုင်လို့ဒိုင်မွန်ဖြစ်မယ်ဆိုရင်ကောနော်ဟုတ်ပြီနောက်တစ်ယောက်အဲညီမလေးနန်းထွေးလူညီမလေးနန်းထွေးလူကြတော့တိုင်းရင်သားတွေဖြစ်ရန်တော်လာမသိဘူးနော်20နဲ့တစ်ချိန်မြောက်ဆိုရင်22 23နှစ်ချိန်ပဲရှိသေးတာဟုတ်လားအခု2024မှာစင်ပေါ်မှာအားပေးစကားတက်ပြောရမှာဖြစ်ပါလေရှင်တိုင်းရင်သားတွေအရန်တော်တယ်ရှင်တိုင်းရင်သားတွေလက်ထောင်ပါဦးဝိုင်းအောင်ဘလော့ဂျက်ကတိုင်းရင်သားတွေလက်ထောင်ပါဦးမနန်ထွေးလူတိုင်းရင်သူလုံနိုင်တယ်ဆိုရင်ကိုမလုံနိုင်ဘူးလားလုံနိုင်သူအောင်မြင်နိုင်တယ်ဆိုကိုမအောင်မြင်နိုင်ဘူးလားအောင်မြင်နိုင်အဓိကဒါပဲနော်သူဟာချမ်းတိုင်းရင်သူလေးဖြစ်တယ်အရင်တော့ချမ်းတိုင်းရင်သူညီမလေးနန်းထွေးလူဆက်ဆက်စမောစီးပွားရေးကိုညီမဘာသူများတကားလိုမျိုးမြန်မြန်ဆန်ဆန်စူးစမ်းပြီးအောင်မြင်စင်တာလဲလို့မေးလိုက်တော့သူကပြောတယ်အမားတဲ့ကျမတို့ချမ်းတိုင်းရင်သူတိုင်းရင်သားတွေဟာပြောတယ်တဲ့ဒီလိုအလုပ်မျိုးငါတို့နဲ့မအပ်ဆက်ဘူးငါတို့တွေမအောင်မြင်နိုင်ဘူးလို့ပြောတယ်တဲ့ဒီလိုကုမ္ပဏီအလုပ်မျိုးတာတခြားသူတွေပဲအောင်မြင်တယ်ဗမာစကားပြောတတ်တဲ့သူတွေနော်ထိုင်းစကားပြောတတ်တဲ့သူတွေလူအများကြီးနဲ့နေတတ်တဲ့သူတွေဒီလိုလူမျိုးတွေပဲအောင်မြင်တယ်ငါတို့တွေမအောင်မြင်နိုင်ဘူးလို့ပြောတယ်အဲကြောင့်မလို့ तू ကပြောတယ်ငါတို့တွေကဘာလို့မအောင်မြင်ရမှာလဲငါတို့မှလည်းအောင်မြင်ခြင်းစိတ်ရှိတာပဲဟုတ်တယ်မလားဒါကြောင့်မလို့ तू ကနေပြီးတော့မှ तू မပြောခြင်းဘူးမပြောတတ်ဘူးဆိုတဲ့ဗမာစကားကိုသူ့ရဲ့ app line leader ကြီးကိုစေရလင်းစီမှာတင်ယူပြီးတော့မဆူလိုက်တော့စေရလင်းတို့လိုကိုစင်ကိုတို့လိုကိုချိုင်းလေးတို့လိုကိုတတ်နိုင်ဦးလို့တို့ဗမာတွေနဲ့အတူတူနေပြီးတော့ကောင်းဆောင်နေနဲ့သူ့ရဲ့ယုံကြည်မှုတွေရည်မှန်းချက်တွေကိုမြင့်တင်ပြီးတော့ဒီနေ့ငါတို့ချမ်းတမ်းရည်သူတိုင်းရင်းသားတွေဟာမလောက်နိုင်ပါဘူးလို့ပြောတဲ့အရာကိုငါရောက်အောင်လုပ်ပြမယ်ဆိုပြီးတော့စူးစမ်းခဲ့တာတစ်နှစ်ထဲနဲ့ဒိုင်မွန်ဖြစ်တာဖြစ်တယ်အဲ့တော့ဒီထဲမှာကြီးကျူးနေတယ်တခြားသောတိုင်းရင်းသားတွေကိုကိုကိုအထင်မသေးပါနဲ့ဟုတ်တယ်မလားသူများမလောက်နိုင်ဘူးလို့ပြောရင်အဲ့ဒါကိုကိုအထင်သေးတာပဲနော်တော့သူများအထင်သေးလို့ရတယ်ကိုကိုကိုအထင်မသေးနဲ့နော်ဟုတ်ပြီအဲ့တော့မနန်ထွေးလူလိုမျိုးစူးစမ်းလို့ရပါတယ်နောက်ထပ် slide တစ်ခုအဲလီတာကြီးကိုတော်လင်းထွန်းလီတာကြီးကိုတော်လင်းထွန်းသူဆိုလဲထွန်းနီးတူစွာပဲနော်အမြဲတမ်းပညာလာသင်တယ်စင်မော်တက်ခိုင်းဆိုလို့ရှိရင်အမားတဲ့ကျွန်တော်ကိုတိုက်တာအကုန်ခိုင်းစင်ပေါ်တော့မတက်ခိုင်းနဲ့မသိလိုက်အောင်အဲ့လိုပြောထားတာတိုက်တာအကုန်ခိုင်းကျွန်တော်ဘာလုပ်ရမလဲပြောတိုက်တာအကုန်ခိုင်းကျွန်တော်စင်ပေါ်မတက်ခိုင်းနဲ့စကားလူကြားထဲမှာပ
ပြောလို့စကားပြောလိုက်ပြီဆိုလို့ရှင်အဲသူ့ချာတလုံးဟာလိမ့်နေတာလိမ့်နေတာလိမ့်နေအဲ့လိုမျိုးနော်သူလုံးဝလူကြောက်တဲ့သူတယောက်ဖြစ်တယ်အဲ့တော့ဆက်ဆက်သမောစီပွားရေးမှာဆော့ဆော့တော့မသိနိုင်တော့ဟေးကိုတော်တယ်ကိုတက်ဟေးမရဘူးငါစင်မော်ပြောရဲငါစင်မော်တက်ရဲနင်းလဲတက်ရဲရမှာပေါ့ဆိုတဲ့ပုံစံမျိုးနဲ့စွဲမခေါ်ခဲ့ဘူးရတယ်ငါမောင်အစင်ပြေတယ်လို့ငါမောင်ကျွမ်းကျင်တဲ့အရာလေးตัวตื่นอยู่อ่ะดาจ้วนเจินเลยอะแล้วตู้โหมะๆตื่นอยู่ไคหน้าเลยตู้ตะเพี้ยๆตื่นอยู่ยีนตื่นอยู่ยีนตื่นอยู่ยีนเนี่ยตู้มาปัญญาดิฉิลาบีสรแล้วตู้แลทุบตรงเจินเลยบดุฉิละกวยโกช้อหล่าနေได้อย่าโอ้ตู้ม้าเมียนมาจောက်เด้สรฉิล่ะไม่ฉิบูอะกูสรแล้วสิเมนคลีดิสรแล้วสิปูลุดองซูดิเดเบนาลีช้อเลยเบนาลีหล่าเลยอกงพอเจินน่ะฮอล่ะตู้ม้าโอ้ป้าเจินน่ะไม่ห่อปูล่ะကိုမချီတဲ့အရာသူများကိုကြွားနေတာမဟုတ်ဘူးလားအဲ့တော့ကြောက်ပါတယ်စင်မော်တက်ရတာကြောက်ပါတယ်ဆိုတဲ့သူဟာအများကြီးလဲတင်ယူခိုင်းလိုက်ရောပညာတွေအများကြီးလဲရှိရောအခုကမရဘူးတင်မယ်ဆိုတာကြီးပဲတင်မယ်ဆိုတာကြီးပဲဟုတ်လားသူကအများကြီးတင်ယူထားတာရှိတယ်လေနော်အဲ့တော့အဲ့လိုမျိုးဟာဆက်ဆက်စင်မော်နှစ်ခါခေါ်စရာမလိုလက်မှတ်ဝယ်ပါပြောစရာမလိုနော်သူလဲနဗန်18ချိန်မြောက်ကနေပြီးတော့မှတက်ရောက်တင်ယူခဲ့တာအခုလိုမျိုးအမရာယာဒုနဲ့တလောက်ကို2သိန်းဘတ်ရရှိပိုင်ဆိုင်ခဲ့တာဖြစ်တယ်အဲနောက်ထပ်တယောက်ဆိုလို့ရှိရင်ဒီမှာလီတာကြီးကိုဝင်းကိုဦးနော်ဝင်းကိုဦးဆိုလို့ရှိရင်လဲ18ချိန်မြောက်သူဆိုလို့ရှိရင်အသက်ကဆက်ဆက်သမောစီပွားရေးစာလုပ်တော့18နှစ်ပဲရှိသေးတယ်မဒနိုင်တို့တွေဆက်ဆက်ပွဲသွားမယ်ဆိုတော့မဒနိုင်မှတ်မိပါသေးတယ်ကော်ဆန်းလုံးနေတာအဲ့ဒီအချိန်ကခြေထောက်မှာကော်ဆန်းလုံးရင်းနဲ့ငုတ်ဆူထားတယ်ခြေထောက်မှာဒဏ်ရာရှိလို့တဲ့သူတအားလိုက်ခြင်းနဲ့ဒီတင်တန်းကို तू မလိုက်တော့ဘူးပေါ့နော်အဲ့တော့ကိုကလည်းခလေးကအသက်ငယ်ငယ်ပဲရှိသေးတယ်ကော်ဆန်းလုံးတဲ့ခြေထောက်မှာငုတ်ဆူထားတယ်ဆိုတော့ကိုမခေါ်တော့ဘူးပေါ့နော်မခေါ်တော့ဘူးဒါပေမဲ့ကိုကဂရုတဲမှာတင်တန်းလက်မှတ်တွေကြော်ညာတယ်ကြော်ညာသူနေလို့မရပတ်စံမရှိဘူးအဲ့ဒီငုံစူထားတဲ့အရာကြီးနဲ့သူ့အမေကိုပတ်စံချာခိုင်းတယ်ကော်ဆန်းဆိုင်မှာပတ်စံကလည်းမထွက်ဘူးသိတယ်မလားကော်ဆန်းဆိုင်ကဒီနေ့ထွက်မယ်ဆိုလဲထွက်ချင်မှထွက်တာလေဟိုနေ့ထွက်မယ်ဆိုလဲထွက်ချင်မှထွက်တာလေဟုတ်တယ်မလားအဲအဲ့လိုမျိုးအဲ့တော့ပတ်စံမထွက်တော့ပတ်စံသူ့အမေကိုအတိုးနဲ့ချာခိုင်းတယ်ชาပြီးတော့အဲ့ဒီငုတ်ဆူးနေရင်းနဲ့သဆက်ဆက်ပွဲကိုမရရအောင်လိုက်ခဲတာဖြစ်တယ်အဲ့ဒီခြေထောက်မှာငုတ်ဆူးနေရင်းနဲ့သဆက်ဆက်ပွဲကိုလိုက်ခဲပြီးတော့အိုးဟိုရောက်တဲ့ခါကျတော့သူအရန်တန်တယ်နော်ဟိုရောက်တော့လဲငုတ်ဆူးနေဆိုတော့ဖျားတယ်လေဖျားဖျားနဲ့ဖျားဖျားနေတဲ့ဤနဲ့သူသွားတယ်သူလိုက်တယ်သူရဲ့ယုံကြည်မှုတွေပြန်လဲပြီးရရှိလာခဲ့တယ်အဲ့တော့18နှစ်ဆိုတဲ့အရွယ်မှာမနိုင်တို့ဖွဲ့တယ်မှာဆိုသူငယ်ဆုံးပဲအဲ့တော့ကနော်အခုဆိုရင်တော့18နှစ်တွေတပုတ်ကြီးဟုတ်တယ်မလားအဲ့တော့ကတော့သူငယ်ဆုံးအဲ့တော့သူဆိုလို့ရှိရင်ယုံကြည်မှုအများကြီးရှိခဲ့တဲ့သူတယောက်ဖြစ်တယ်အထူးသဖြင့်သင်တန်းတွေအသင်းဖွဲ့တွေရှိတဲ့နေရာဘယ်နေရာပဲဖြစ်ဖြစ်မရရအောင်သွားတယ်သူမှမရရအောင်လုပ်မယ်ဆိုတဲ့စိတ်မျိုးလေးရှိတယ်အဲ့တော့ဒီနေ့ဒီနားထောင်နေတဲ့သူတွေထဲမှာကိုလီတာကြီးကိုဝင်းကိုဦးလိုမျိုးနော်ငါငယ်လို့ငါကော်ဆန်းလုံးနေရလို့ငါပတ်စံမရှိလို့ငါနေမကောင်းနေလို့ငါခြေထောက်ငုတ်ဆူးနေလို့ငါဖျားနေလို့ဆိုတဲ့စင်ချိန်မပေးဘဲနဲ့ဒီတစ်ချိန်ဟာငါဘဝအတွက်အတွေးခေါ်တွေရလက်တွေမရရအောင်ရရှိအောင်เนาะစူးစမ်းမယ်တွားမယ်ဆိုပြီးတော့ဆောင်းတိုင်းမယ်ဆိုလို့ရှိရင်သေးကြတဲ့လီတာကြီးဝဲကုန်လို့မျိုးတလောက်ကိုဘတ်တသိန်းခွဲရရှိမှာဖြစ်ပါအဲဒီမှာဆိုလို့ရှိရင်လီတာကြီးကိုစင်ကိုကိုစင်ကိုကမဒလန်ကိုမေးတယ်မဒလန်ဆက်ဆက်မော်စီပွားရေးတဲ့အချိန်မှာလူတွေအများကြီးကိုပညာတွေသင်ပြပေးရတယ်ကိုစင်ကွန်ကသူကဆက်ဆက်သမောစီပွားရေးကိုပတ်စံလိုချင်လို့လာတဲ့သူမဟုတ်သူကဒီလိုလေးပညာသင်ယူရတယ်ဒီလိုအသင်းဖွဲ့နဲ့နေရတာကိုသူကကြိုက်တယ်နော်သူကဖြည်းဖြည်းမှဆိုတဲ့သူမျိုးဖြည်းဖြည်းသွားမယ်ဆိုတဲ့သူမျိုးအဲ့ဒီမှာသူကအမေတယ်အမားတဲ့
အမရဲ့ရည်မှန်းချက်ထဲမှာပါတဲ့သူဟာဘယ်လိုလူမျိုးလဲတဲ့အမရဲ့ရည်မှန်းချက်ထဲမှာပါအောင်အမတို့နဲ့အမစီကနေအမြဲတမ်း तू ကမတ်စလိုင်ကိုအမတယောက်လိုရှိတယ်မတ်စလိုင်ဘာပဲပြောပြောဘာပဲတင်တင်နာခံစိတ်အမြဲတမ်းရှိတဲ့ခေါင်းဆောင်တယောက်ဖြစ်တယ်သူ့မှာသူ့ရဲ့မိသားစုထဲမှာဆိုလို့ချင်းယောက်သားလေးတွေပဲရှိတယ်အမမရှိဘူးအဲ့တော့မတ်စလိုင်အခုလိုမျိုးအမနေရာမှာနေပြီးတော့ตนเต็มไปดาซ้อมมาไปดาเปาะปะไปดาตัวยังใจได้だจังมัสลายเยยีมั้นเจ็ดแท้มาตัวปาจินปาจินเนาะมัสลายโอเมเดอม้าเยยีมั้นเนี่ยมาอเมเรปาจินเนี่ยตูปาหน่ายเนี่ยตูหาบโลหลูမျိုးเลยเดมัสลายอ่ะပြောတယ်มัสลายยีมั้นเจ็ดแท้มาอเมเรปาได้ตูหายาดูแม่นๆยาได้ตูแล้วไม่หุบเนาะအများကြီးတွေတော်နေတဲ့သူလည်းမဟုတ်ဘူးမတ်စလိုင်ရဲ့ရီမန်းချက်ထဲမှာအမြဲတမ်းပါတဲ့သူဟာဘယ်သင်အမဆိုမတ်စလိုင်ခေါ်စရာမလိုပဲသင်တန်းတိုင်းကိုတက်တဲ့သူဖြစ်တယ်လို့ပြောတာအဲ့ဒီလိုပြောတဲ့နေ့ကနေစပြီးတော့ဇင်ကိုဘယ်သင်တန်းနေမလိုက်ဘူးလားမတ်စလိုင်တခါမှမမေတော့မေးစရာမလိုအောင်သင်တန်းလက်မှတ်ဝယ်ပြီးသားဖြစ်တယ်ပတ်ဆန်ရှိချီမချီချီအဲ့ဒီချိန်တော့ဟာသူတို့အဆင်မပြေတဲ့အချိန်လေ executive ဘဝနဲ့လေနော်အဆင်မပြေတဲ့အချိန်ဒုက္ခဘယ်လိုအဆင်ပြေပြေစင်ချိန်မပေးဘူးကျွန်တော်မှပတ်ဆန်မရှိဘူးဆိုတော့စင်ချိန်မပေးဘူးမရရအောင်သူ့တင်တဲ့လက်မှတ်ခြာဝယ်ပြီးတော့လိုက်တယ်တခါမှလည်းမမေးဘူးဒီနေ့ဒီချိန်ထိစင်ကိုနေတင်တဲ့လက်မှတ်ဝယ်ပြီလားတဆက်ဆက်လက်မှတ်ဝယ်ပြီလားဝိုင်းလက်မှတ်ဝယ်ပြီလားတခါမှမမေးဘူးဘူးဒါပေမဲ့သင်တန်းတိုင်းမှာသူ့ကိုတွေ့တယ်ခေါင်းဆောင်တရားဖြစ်တယ်ဒါကြောင့်မလို့ဘောင်းလိုင်းတွေကလေးစားအားကျပြီးတော့နက်ဝက်ကြီးကြီးမားမားထဲမှာနက်ဝက်ထဲမှာဒိုင်မွန်းတွေနော်အမရာယာဒူးတွေအများကြီးဆဖိုင်ယာတွေကိုမွေးထုတ်ထားနိုင်တဲ့စံပြခေါင်းဆောင်တရားဖြစ်ပါအဲ့တော့မိမိရဲ့အသင်းဖွဲ့ကိုကိုယ်ထက်တော်တဲ့ခေါင်းဆောင်တွေမွေးကျင်တယ်မလားဘောင်းလိုင်းတွေကိုကိုယ်ထက်တော်စေကျင်တယ်မလားဘလို့စံပြဖြစ်ရမှာလဲသဘောပေါက်ပြီနော်ဟုတ်ပြီနောက်တစ်ယောက်အဲဒီမှာတော့လီတာကြီးကိုနေသူရဦးနော်လီတာကြီးကိုနေသူရဦးอ่ะဆိုလို့ရှင်လဲထို့နေသူသာပဲမတ်စလိုင်မမိသေးတယ်ဆက်ဆက်သမောစီးပွားရေးစလုပ်တဲ့အချိန်ကမတ်စလိုင်နဲ့ဒီဘန်ဘောယုံမှာတွေ့တယ်ပတ်စံမရှိဘူးအိတ်ဆက်ကတီပိတ်ဆရာတော်မရှိဘူးအမကျွန်တော်မှအိတ်ဆက်ကတီပိတ်ဆရာမရှိဘူးဘယ်လိုလုပ်ရမလဲငါမောင်လွယ်လွယ်လေးပဲနေအခုဒီနေ့ယုံကိုလာတယ်ပတ်စံဘလောက်ပါလဲ3500ပါတယ်3500ဘိုးပဲနေဝယ်ဝါနင်းဝယ်ပြီးတော့အဲ့ဒီ3500ကိုနင်းရဲ့စက်ရုံမှာနင်းပြန်ရောင်းပြန်ရောင်းလို့ရတဲ့ပစ္စည်းပဲဝယ်။သွားတိုက်စေးတို့ဂျဲတို့လေမြင်တာသစ်စေးတို့နော်ဝယ်ပြီးတော့နောက်တစ်ခေါက်ငါမနင်းပြန်လာတဲ့အခါကျရင်အဲ့ဒီပစ္စည်းတွေရောင်းရပြီလေ။ဒါဆိုနောက်တစ်ခေါက်ပြန်နှစ်လအတွင်းထဲမှာနင်းအိတ်စက်ကတီဖြစ်ကိုဖြစ်တယ်အမပြောသလိုသာလုပ်။တေးကြတယ်မတ်တလိုက်ပြောတယ်မဲ့သူလုပ်တာနှစ်လအတွင်းထဲမှာအိတ်စက်ကတီဖြစ်တာပဲ။ပတ်စံမရှိဘူးနော်။ဒါပေမဲ့ဖြစ်ချင်တယ်လေ။လုံရှင်နဲ့လေဟုတ်တယ်မလားအဓိကလုံရှင်နဲ့စိတ်ရှိဖို့ပဲပတ်စံရှိဖို့မဟုတ်ဘူးအိတ်ဆက်ကတီတစ်ခါပဲပေးရတာနေမှာပတ်စံတိုင်ကနန်းတန်ကနန်းနဲ့ရှိနေလဲဆက်ဆက်သမောင်းမှမအောင်မြင်နိုင်ဘူးလုံရှင်နဲ့စိတ်မရှိရင်ဟုတ်တယ်မလားအဲအဲ့လိုမျိုးအကနေပြီးတော့โอเคအိတ်ဆက်ကတီဖြစ်ပြီးပြီဆိုလို့ရှင်တော့ငါမောင်ဒါသက်ဆက်ပွဲလိုက်ရမယ်သင်တန်းရမယ်နော်ဆိုပြီးတော့တင်တန်းနေကိုခေါ်ဆောင်ခဲ့တာဖြစ်တယ်18ကြိမ်မြောက်ကနေပြီးတော့မှတက်ရောက်တင်ခုခဲ့တာ9ကြိမ်တွင်းထဲမှာဒိုင်မွန်ယာတူ G1 ကိုမွေးထုတ်နိုင်ခဲ့တာဖြစ်ပါတယ်ချင်းကိုရဲ့ G1 နေကိုကူညီခြင်းလို့အခုလိုခေတ်ကာလအတွင်းထဲမှာအောင်မြင်စေခြင်းနဲ့ G1 နေ message ချတယ်ဆိုတာကိုရဲ့ G1 နေကိုတိုးတက်စေခြင်းနဲ့အောင်မြင်စေခြင်းနဲ့ဟုတ်တယ်မလားကိုယ့်ရဲ့ G1 တွေကိုအောင်မြင်စေခြင်းလို့ဆိုပြီးမိတ်ဆက်ခဲ့တဲ့သူတွေကိုကိုယ်တိုင်စံပြဖြစ်ရမှာဖြစ်ပါတယ်။အဲလီတာကြီးကိုနေထက်လင်းလီတာကြီးကိုနေထက်လင်းဆိုလဲထုံးနီးတူတာပဲ။ तू ကတော့ဆက်ဆက်သမောစီပွားရေးကိုလာတယ်ဆိုတဲ့ကွာ။ तू လဲစင်ကိုနဲ့တူတူပဲ။နော်။အောင်နမသူ့ရဲ့မိသားစုထဲမှာညီကိုလေးနှစ်ယောက်ရှိတယ်။ယောက်သားလေးတွေပဲ။အမလည်းမရှိဘူး၊ညီမလေးလည်းမရှိဘူး။အဲ့တော့မလိုက်နဲ့အခုလိုပညာတွေသင်ကြတယ်သွားကြတယ်ဆိုသူအရင်သဘောကျတယ်နော်ဆက်ဆက်သမောထဲမှာချိနေတဲ့ညီကိုမောင်နှမတွေအကုန်လုံးနဲ့ခင်ခင်မင်မင်ရင်းရင်းနီးနီးနေရတာအရန်ကြိုက်တယ်လှပါတဲ့ချစ်ချက်တွေကမိတ်ဆွေခေါင်းတွေကိုသူသဘောကျတယ်ပေါ့အဲ့လိုမျိုးသူသဘောကျတဲ့အခါမှာပြောစရာမလိုတော့ဘူးအစားအသောက်ကလည်းမက်သေးတယ်အကောင်းကလည်းကြိုက်သေးတယ်နော်အဲ့ဒီသက်ဆက်ဆက်မှာ
နော်သွားရမယ်၁၈ကြိမ်မြောက်ဟုတ်တယ်မလားသွားရမယ်အဲ့ဒီနေရာမှာအိုးဟိုတယ်ကြီးနဲ့နော်စားစရာမနှက်ခင်းဆိုလို့ရှိရင်ဘိုးဖဲစားစရာဆိုလို့ရှိရင်အစုံပဲဆိုပြီးတော့ပုံနေပုံနေရိုက်ပြတယ်ဆိုတော့ तू อ่ะအဲ့9500နဲ့တန်အောင်စားမယ်ဆိုပြီးတော့လိုက်တာတကယ်လဲစားနိုင်တယ်เนาะကိုနေထက်လင်းကိုအများကြီးသင်ပေးခြင်းနဲ့ဆိုရင်အများကြီးစားတွေဝယ်ကျွေးအထူးသဖြင့်သူဝတ်သားသုံးထပ်သားရန်ကြိုက်တယ်ဝတ်သားเนาะโอเคအဲ့တော့အဲ့ဒီမှာဆိုလို့ရှိရင် तू อ่ะအဲ့လိုလေးစားတောက်နေရင် तू ပျော်နေရောလေเนาะအဲ့ဆိုအဲ့ဒီနေရာမှာအဖော်ပေါင်းသင်ရလဲကြိုက်တယ်စားတောက်ကလေးရလဲကြိုက်တယ်เนาะတော့သင်ပညာသင်ပေးတဲ့အချိန်မှာဆိုလို့စမတ်ကြကြလဲတအားနေခြင်းတာတန်တန်လေးလည်းနေကျင်တာရောရွားလေးလည်းနေကျင်တာကိုနေထက်လင်းကိုတွေးလိုက်တာအမြဲတမ်းတန့်ပြတ်နေရမယ်တွေးဘူးကြတယ်မလားတွေးဘူးလားကိုနေထက်လင်းစုပ်စုပ်ပြတ်ပြတ်နဲ့ယုံလာတာတွေးဘူးဘူးနော်ယုံကြည်ရနေဘန်ဘောကိုပညာလာသိနေဆိုရင်တော့မှအင်ဂျီကိုမီးဘူးတိုက်ပြီးတော့အိတ်နဲ့ထည့်လာအဲ့လိုမျိုးသူများကအဲ့လိုမျိုးယောက်သားလေးဖြစ်လို့အဲ့တော့ तू ကမင်းသားချုံးတယ်နော်တန့်ပြတ်နေရမယ်အဲ့လိုမျိုးစမတ်ကြကြနဲ့နေကြတာဖြစ်တဲ့အတွက်ဒီနေ့ဒသဆတ်စင်ပေါ်မှာအဲ့လိုတွေလဲစုတက်ယူတာမြင်ရောငါစူးစမ်းမယ်ငါနေကြတာဒီလိုဘဝမျိုးပဲကိုနေထက်လင်းလို့နေကြတဲ့သူတွေပါလားလက်တော့မအောင်အဲ့အဲ့လိုတန်တန်ပြန်ပြန်ရွရွလေးနော်မင်းသားချုံးအောင်နေကြတဲ့သူတွေနော်ဆက်ဆက်ပေါ်မှာလှုပ်လို့ရပါတယ်ဟုတ်ပြီနောက်တစ်ယောက်โอเคလီဒါကြီးကိုဝေရန်အောင်ဒီထဲမှာတချို့ခေါင်းဆောင်တွေပုံနေမပါဘဲမပါတာတွေ့ရမယ်ဥမာဒီတိုင်ကိုနေလင်းတို့เนาะတခြားမခင်မိုးမိုးတို့မပါလိုက်သေးဘူးမပါလိုက်သေးရတဲ့အကြောင်းရင်းဟာပုံစီတဲ့ထဲမှာမပါသွားလို့သိကြတယ်เนาะသူတို့လည်းပြောစရာရှိပါတယ်เนาะဆုံးပိတ်မှာပြောပြပေးမယ်เนาะအမှဆိုလို့ရှိရင်ဒီတိုင်ကိုဝေရအောင်ကိုဝေရအောင်ဆိုလို့ရှိရင်လဲ18ကြိမ်မြောက်မှာเนาะအဲဒီမှာကိုဝီရအောင်နဲ့ကိုအောင်လင်းထွေးနဲ့ဒီမှာသူတို့ဒီလီတာကြီးကိုဝီရအောင်တို့ဆိုရင်လည်းမထူးပါဘူးစောစောလုံးကကိုတော်လင်းထွန်းလို့လိုပဲအရန်အေးစေးတယ်စကားဆိုလို့ရှိရင်မပွင့်တပွင့်နဲ့သူ့နဲ့တအိမ်ထဲမှာနေတယ်သူ့တောင်းလိုက်နေတနေကုန်စကားဆယ်ခွင်းပြည့်အောင်ကြားရလားမကြားရလားအမလည်းမသိဘူးဘာလို့ဆိုအမနဲ့လည်းတစ်ခါမှဆယ်ခွင်းပြည့်အောင်မပြောဘူးလို့နော်ပညာလာတင်တယ်ဆိုလည်းငုံတုတ်ထိုင်ပြီးပြန်သွားတာပဲလေအဲ့လိုမျိုးနော်သူများတကာတွေအတိတ်လို့ဆိုလဲမသိဘူးသူပြောရတော့ငါလည်းမကြားလိုက်ဘူးတခါမှအဲ့လိုမျိုးဒီကနောက်ကကိုလီတာကြီးကိုဝေရံတွေ့လို့ရှင်ပြောမဆုလိုင်ကပြောနေတယ်လို့နော်မဆုလိုင်ကစကားဆယ်ခွင်းပြည့်အောင်ပြောပေးပါတယ်လို့โอเคအဲ့လိုမျိုးစကားနဲတဲ့သူဖြစ်တယ်အဲ့တော့အပြင်လောကမှာဆိုရင်အဲ့လိုလူမျိုးတွေကဘာဖြစ်လဲဟဲ့ကျွန်တော်တို့လုံးမနိုင်ဘူးဒီစီးပွားရေးစကားမပြောတတ်ဘူးစကားဟာလူတိုင်းပြောတတ်တယ်ဟုတ်လားအခုစကားပြောနေတယ်ထမင်းစားရေတောက်ပြောတယ်ဆိုရင်လူတိုင်းစကားပြောတတ်တယ်မဟုတ်လားမှန်ပါတယ်အကျိုးရှိတဲ့စကားနဲ့အကျိုးမရှိတဲ့စကားပဲကွာသွားတာလူတိုင်းစကားပြောတတ်တယ်မှန်ပါတယ်နော်အဲ့တော့ဒီနေ့ तू ဟာအကျိုးမရှိတဲ့စကားတွေတော့မပြောတတ်ပေမဲ့ဟောဆက်ဆက်စမောတော့ပြောတတ်တယ်ရောဘာလို့လဲအဲ့ဒီလိုပြောတတ်အောင်ဒီလိုသင်တန်းနေသွားခဲ့တာဖြစ်တဲ့အတွက်အဲ့တော့မိမိမှာ तू များနဲ့မတူတဲ့အားနည်းချက်တွေရှိတယ်ဆိုရင်ဒီလိုသင်တန်းနေသွားရောက်သင်ယူရမှာဖြစ်တယ်အမအာယုံနဲ့ကိုကတင်ယူလို့ရတယ်လေဟုတ်တယ်မလားโอเคနောက်တစ်ယောက်အဲလီတာကြီးကိုပိုင်ဖြစ်ပါတယ်လီတာကြီးကိုပိုင်ဆိုရင်လဲ18ကြိမ်မြောက်ကနေပြီးတော့မှတင်ယူခဲ့တာဖြစ်တယ်သူဆိုလို့ချင်းလီတာကြီးကိုပိုင်ရကြတော့သူကဟိုးရင်တော့တော်ရွာထဲမှာကြီးပြင်းခဲ့ရတဲ့ခလေးတယောက်ပေါ့ဟာထဲတွေထိုးမယ်နော်အော်နွားတွေတောင်းမယ်နော်ပြီးလို့ချင်းစပားတွေရိတ်မဲစပားတွေတဲမဲလေထဲမှာအဲ့လိုလောရတယ်ဒါပေမဲ့ तू ကရွရွလေးနေနေတာ तू ရောက်ရှိနေတဲ့ဘဝနဲ့ तू ဖြစ်ရှင်တဲ့ဘဝနဲ့ကတခြားစီဖြစ်နော် तू ကရွရွလေးလှလှလေးသမတ်တကြလေးစတိုင်တကြလေးလူငယ်ဆဆန်အဲ့လိုနေနေတာနော်အဲ့တော့ဆဆန်သမောစီးပွားရေးမှာဝင်ရောက်လောက်ကင်လာပြီးဆိုတာ ਨੇ तू အရန်အားကြတယ်စောစောတော့ကလှလှပပလေးရွရွလေးနေရတဲ့ခေါင်းဆောင်နေနော်တေးတေးတက်တက်ကလေးကုတ်အင်းလေးဝစ်ပြီးတော့ဟုတ်တယ်မလားစကင်ခဲလေးလိမ့်ပြီးတော့ယောက်ျားလေးတွေလည်းစကင်ခဲကြိုက်တယ်ကြိုက်ကြလားလက်ထောင်ကြည့်ပါအောင်အဲယောက်ျားလေးတွေလည်းစကင်ခဲလေးလိမ့်ပြီးနေခြင်းနဲ့တော့ဒီခေတ်ထဲမှာမိန်းကလေးတွေမလှရင်ယောက်ျားလေးတွေလှကုန်မယ်နော်အ
အဲ့ဆိုတော့ तू อ่ะအဲ့လိုမျိုးလေးလှလှပပနေခြင်းနဲ့သူတယောက်ဖြစ်တယ်ဒီလိုနေခြင်းသူတယောက်ဟောဆော့ဆော့လုံးကလေထဲမှာအခုလိုနေပူပူထဲမှာထဲထိုးလိုက်နွားတောင်းလိုက်နဲ့လောရတာ तू ကျင်တတ်ပါမလားမကျင်တတ်ဘူးမကျင်တတ်တော့ပါဖြစ်တယ် success ဘောမှာ the success ဆိုတဲ့စင်ပေါ်ကိုတက်ပြီးတော့အိုးဒီနေ့ငါလိုမျိုးစကင်းခဲလိမ့်ကျင်တဲ့ယောက်သားလေးတွေအများကြီးပါနော်ငါလိုလှကျင်ငါလိုချောကျင်ငါလိုတေတေတန့်တန့်လေးနေကျင်တဲ့သူတွေအများကြီးရှိပါလားဒီနေရာမှာငါနေရင်တော့ငါနွားចောင်းစရာမလိုတော့ဘူးငါပြန်ပြီးလေထွန်းစရာမလိုတော့ဘူးဆိုတော့အတွင်းနဲ့ success ဘောမှာဒီလို the success symbol ကိုငါတတ်နိုင်အောင်စူးစမ်းမယ်ငါလည်းဒီလိုဘွားမျိုးရအောင်စူးစမ်းမယ်ဆိုပြီးတော့သူ့ရဲ့မိဘတွေသူ့ရဲ့ဆွေမျိုးသားချင်းညီကိုမောင်နှမတွေသူ့ရဲ့အမတွေဆိုရင်အရန်ရှိတာသူ့နော်သူရဲ့မောင်နှမတွေနားမှာပဲထားကျင်တာပေါ့နော်သူရဲ့ညီကိုမောင်နှမတွေရင်ခွင်ကနေစွန့်ခွာပြီးတော့ဒီနေ့ဗန်ကောက်ထဲမှာနော်လာပြီးတော့စူးစမ်းလောက်ကင်ခဲ့တယ်ဒီလို the success ပွဲကိုတက်ပြီးတော့မှရရှိလာတဲ့ခွန်အားဖလန်နေနေဖြစ်တယ်ဟုတ်ပြီနောက်တယောက်ဘာလို့អော်ရလဲចမဘာမှမပြောရသေးจม้าบ่ามาပြောอ่ะดิบาโลอ๋อโอเคถ้าเราจม้าเนี่ยฉิละสวาดอเนาะฉิละสวาดอจม้าเนี่ยอမျိုးตาဖြစ်ပါတယ်จอญาဝင်จอญาဝင်น่ะเนาะถ้าเราโอเคဟုတ်ပြီသူဆိုလို့ရှင်ဒါ the success ကို6ချိန်မြောက်ပေါ့16ချိန်မြောက်မှာတက်လဲ the success symbol လဲတက်စုလဲတက်อยู่သူကကြတော့ဘာကြောင့်အရင်16ချိန်မြောက်တည်းမှာမတက်ခဲလိုက်ရလဲဆိုတော့သူ့ရဲ့အောင်မြင်တဲ့ခါမှာသူ့ရဲ့ G1 စောစောကကိုစင်ကိုဟာသူ့ရဲ့ G1 တယောက်ဖြစ်တယ်သူ့ရဲ့ထောင်းလိုက်တယောက်ဖြစ်တယ်မှမှရရကိုစင်ကိုနဲ့သူနဲ့နှစ်ယောက်ပေါင်းမှအတူတူတွေတို့အလုံးလုံးကြီးလောက်ကြတော့နှစ်ယောက်ပေါင်းမှလက်မှတ်တစ်စောင်စာပဲဝယ်လို့ရနှစ်ယောက်ပေါင်းမှအဲ့တော့သူကပြောတယ်ตุ้มตั้วတော့ဘောเนาะตุ้ดาวน์ไลน์ကိုပေးသွားမယ်ဘာလို့လဲဆိုတော့ตุ้ดาวน์ไลน์ကိုပေးသွားလိုက်ရင်ตุ้ดาวน์ไลน์ဟာตุ้แทบปูပြီးတော့အတွင်းခေါ်တွေကောင်းမယ်ตุ้แทบปูပြီးတော့ထိုင်းစကားလဲတက်တယ်ตุ้แทบปูပြီးနားလဲမယ်စသဖြင့် तू ယုံကြည်ခဲ့တာဗောအဲ့လိုယုံကြည်ခဲ့တဲ့ပြည့်တဲ့အတွက်ตุ้ရဲ့ดาวน์ไลน์ကို तू ပေးသွားလိုက်တာဖြစ်တယ်ဆိုလိုချင်တာตุ้ရဲ့ดาวน์ไลน์ကို तू ပေးသွားလိုက်တဲ့ခါမှာโอ้ตุ้ရဲ့ดาวน์ไลน์ตั้วရပြီဖြစ်တဲ့အတွက် तू ဂုံယူတယ်ပြန်လာရင် तू ကိုပြန်တင်ပြပြီသူရွေးချယ်ရတာပေါ့လေသူ့ downline နဲ့သူနဲ့ဒါပေမဲ့သူတွားချင်းတယ်တွားချင်းပေမဲ့လဲစားလို့တဲ့အချိန်ရမ်းခက်ခဲတယ်ဘယ်လောက်ထိခက်ခဲလဲဆိုလို့ချင်းအိစက်ကတိကို၈လကြာမှပိတ်နိုင်တယ်စူပါဝိုင်ဇာနဲ့၈လတိတိလောက်ခဲတာစူပါဝိုင်ဇာနဲ့၈လတိတိလောက်ခဲတာ250ပိတ်ဖို့ကိုတနေ့ကိုပတ်စံတစ်ပတ်နှစ်ပတ်စုပြီးတော့250ပိတ်တာ250ပိတ်ဖို့လေပတ်စံမရှိလို့အဲ့တော့အခုဒူလေဘာဖြစ်လဲအမ်လိုက်250ပိတ်စရာမရှိဘူးမေ့သွားလို့လာတော့အစင်မပြေလို့ပြီးပြီလေးထဲပေးပါအောင်ဆိုတဲ့သူတွေမရှိဘူးလားမရှိပါဘူးမစနိုင်လို့တော့မပိတ်ပေးဘူးဒူမှာသူတို့ကသူတို့ပိတ်မပိတ်ပေးဘူးသူတို့ကသူတို့ရအောင်ပေးရတယ်ရုံးကိုတစ်ခါလာရင်သွားတိုက်စေးတပူရအောင်ဝယ်တယ်ဟောငါပြီးပြီရပြီနော်ပြောတခါလာတခါစု250လတိုင်း6လတိတိစူပါဝိုင်ဇာနဲ့လှုပ်ဆောင်ခဲ့ပြီးတော့မှဒီနေ့အောင်မြင်လာတဲ့ဇွဲချီးဖို့လိုတဲ့သက်မော်စီပွားရေးမှာဟုတ်တယ်မလားမအောင်မြင်ဘူးမလုံနိုင်ဘူးဆိုပြီးတော့စိတ်တက်ကြရမှာမဟုတ်ဘူးနော်အားငယ်ရမှာမဟုတ်ဘူးကိုယ့်ဘာကိုစူပါဝိုင်ဇာနဲ့ပဲဖြစ်နေပါစေကိုရားချီထားတဲ့စီးပွားရေးအခွင့်အရေးကိုဘသူကြောင့်လဲမှာအပြက်စီမခံဘူးဒါသူတို့ရဲ့စိတ်ဓာတ်လေးဖြစ်တယ်အဲ့လိုမျိုးစူးစမ်းရင်းနဲ့16ချိန်မြောက်မှာပလက်တီနမ်ဆိုတဲ့ဆုကိုတက်ယူပြီးတော့ဓာတ်ူးရခဲ့တာဖြစ်ပါတယ်ဒါတော့လီတိုင်းကိုစေရလင်းเนาะလီတိုင်းကိုစေရလင်းဆိုလို့ချင်းထိုင်းနိုင်ငံကိုရောက်တာ6လပဲရှိသေးတယ်အကနေပြီးတော့အိစက်ကတိပိတ်တယ်ပိတ်ပြီးတော့6လလောက်တွင်ထဲမှာเนาะ the success ဆိုတဲ့တင်နန်းကိုတက်ခွင့်ရတာပေါ့နော်ဒါဆက်ဆက်ဆိုတဲ့တင်နန်းကို तू တက်ခွင့်ရတဲ့အခါမှာ तू ဟာလူငယ်တယောက်ဖြစ်ပြီးတော့အရန်စူးစမ်းခြင်းနဲ့အရန်သင်ယူခြင်းနဲ့ तू တယောက်ဖြစ်တယ်အရန်ချမ်းသာခြင်းနဲ့ तू တယောက်ဖြစ်တယ်
เนาะสรุปสิหมอตัดไล่ได้คําดอกเตอร์สิตวีเนี่ยซีโอว่าแหละเต๊ะๆเลยเว้ยปุ๊ปุ๋เลยเว้ยสรุปตัวถ้าสมงารู้หลุยับปุ๊ได้ตัวเลยอ่องเพียงไหนเนี่ยงารู้หลุขนาโกเต๊ะได้ตัวอ่องเพียงไหนเลยสรุปแล้วยงจีหมู่อเป็ดยาฉีตัวราผิดဟုတ်လားအများအပြည့်ရောက်ကြလေးတွေကကိုကိုကိုခနာကိုသေးတယ်ဆိုလို့ရှိရင်နည်းနည်းသိငယ်တတ်တယ်ဟုတ်တယ်မလားအဲရောက်ကြမလို့ဆိုမိန်းကလေးတွေကအယံမြင်းမြင်းထောင်ထောင်မောင်းမောင်းအယံမြင်းမြင်းထောင်ထောင်မောင်းမောင်းဖြစ်စရာမလိုပါဘူးတလားတသိန်းခွဲရရင်ချစ်တဲ့သူရှိပါလေဟုတ်လားအဲအဲ့ဒါအဓိကကြီးပဲနော်โอเคဟုတ်ပြီနောက်တရားအာလီဒါကြီးကိုရဲမောင်နော်လီဒါကြီးကိုရဲမောင်မျက်လှဲပြနေလားโอเคလီဒါကြီးကိုဇာနီပေါ့နော်လီဒါကြီးကိုဇာနီဆိုလို့ရှိရင်လဲထုံဤသူသာပဲထိုင်းနိုင်ငံကိုတက်လာတယ်ကော်ဆန်းလုတ်တယ်ကော်ဆန်းလုတ်တဲ့နေရာမှာပင်ပင်မမနဲ့ကော်ဆန်းလုတ်ပြီးတော့ခါကြတော့အာတပတ်တပတ်ဆိုလို့ရှိရင်သင်တန်းတွေလာတယ်လာပြီးတော့မလွိုင်တို့အိမ်မှာသူ့ရဲ့ယုံကြည်မှုတွေနဲ့နော်ဒေါင်းလိုင်းတွေကိုမိတ်ဆက်လာတယ်ခေါ်လာတယ်သူနေစားလောက်ကနေထွက်ပြီးတော့သင်တန်းနေအရန်တက်ရှင်နေဒါပေမဲ့သူတို့ဟာ MOU နဲ့လာခဲ့ရတဲ့သူတွေဖြစ်တယ် MOU နဲ့ထားခဲ့တဲ့ခါကျတော့နေစားလောက်ကထွက်လို့လည်းမရအောင်เนาะအဲ့ဒီခါမှာသူတို့တထည့်ကလည်းမပေးဘူးလေတက်တန်းမပြေးတဲ့အခါမှာโอเคစင်မော်တက်ပြီးပြောမလားလို့ပြောလိုက်အဲ့ဒီတယောက်ကိုမနိုင်တဲ့အတူတူပြောမလားလို့โอเคเนาะအဲ့တော့အဲ့ဒီသူဒီဘာလဲကော်ဆန်းလုပ်တဲ့အချိန်မှာ MOU နဲ့တက်လာတဲ့အခါဖြစ်တဲ့အတွက် MOU ကနေပြီးတော့မှနေစားလုပ်ထွက်ဖို့ဆိုတာမဖြစ်နိုင်တော့မရဘူးမဖြစ်နိုင်ဘူးဆိုတာကိုဖြစ်အောင်လုပ်မယ်။နော်ရအောင်လုပ်မယ်။ဆိုပြီးတော့မှစ조사တယ်စ조사ပြီးတော့ခါကြတော့သူ့ရဲ့ downline နေနော်မိတ်ဆက်တယ်သူ့ရဲ့ upline နေနဲ့လည်းပဲသူ့ရဲ့ upline နဲ့တူနေဆိုရင်ဒါကိုပိုင်ပေါ့သူကိုပိုင်ဆိုးပေါ့နော်သူ့ရဲ့ upline နဲ့ဆိုလို့ရှိရင်လည်းအတူတူကော်ဆန်း site ထဲကနေပြီးတော့လာခဲ့ကြယုံကြည်မှုနဲ့ကော်ဆန်းဆိုင်ထဲမှာမြန်မာပြည်သားအများကြီးပဲသူတို့လုပ်တဲ့ကော်ဆန်းဆိုလူကြီးရောက်900တထောင်လောက်ကြည့်အဲ့ဒီ900တထောင်ထဲမှာလူတိုင်းကိုသွားမိတ်ဆက်တယ်လူတိုင်းလက်မခံလူတိုင်းမလုပ်ဘူးတချို့ကြတော့လေပါလာတယ်လာလေ့လာတယ်လာတင်ယူတယ်တင်ယူပြီးတော့ပြန်သွားတယ်ဘာလို့လဲငါတို့မှပင်ပန်းနေတငယ်ချင်းရယ်ဒါလောက်နေပူပူထဲမှာဒါလောက်ပင်ပင်မမ်းနဲ့ငါတို့တွေအလုံးလောရတာတနင်းငွေလေးတရက်ကလေးတော့ငါတို့အိပ်ပြရစေအောင်ဆိုပြီးတော့သူ့ရဲ့တငယ်ချင်းတွေကအဲ့လိုပြောတနင်းငွေလေးတရက်လေးတော့ငါတို့နားနားနေနေနေပြရစေအောင်เนาะငါတို့တည်သွားလိုက်မယ်ဒီလိုမျိုးကြီးဒါနေသားအလုံးလဲလှုပ်လိုက်ဆက်ဆက်စမောလဲလှုပ်လိုက်ဆိုလို့ချင်းဒါပေမဲ့အဲ့ဒီထဲမှာမှ तू ကအေးမင်းတို့ကဒီအလုံးကိုတသက်လုံးလှုပ်ဖို့အတွက်ကြည်စူးထားလို့တွေးထားလို့ဒီတနင်းငွေနေ့မှာအပင်ပန်းမခံနိုင်တာဖြစ်တယ်။ငါကတော့ဒီတနင်းငွေနေ့ကနေလှုပ်ရင်းလှုပ်ရင်းနဲ့အဲ့ဒီနေပူပူမှာလှုပ်နေရတဲ့ကော်ဆန်းလောက်ကနေယုံထွက်နိုင်အောင်စ조사မယ်ဆိုပြီးတော့ the success စေမို့တက်ခွင့်ရအောင်လိုက်ပြီးတော့မှ the success တင်နန်းကိုတက်ရောက်တင်ယူခဲ့တာပဲဖြစ်ပါတယ်ချစ်။အဲ့တော့ပြောချင်တာအခုဆိုလို့ရှိရင်ဒီနေ့အပူချိန်ကဘယ်လောက်လဲ44ဒီဂရီလားရှိတယ်နော်တော်တော်ပူတာမလိုက်လဲစဉ်းစားကြည့်တယ်ကော်ဆန်းလုံးနေတဲ့သူတွေဘယ်လိုများနေကြမလဲလို့အရန်ပူမှာနော်တားပူမှာနော်မလိုက်စဉ်းစားကြည့်တယ်အော်ငါတို့ရဲ့ဘဝတွေမှာရွေးချယ်ခွင့်တွေမရှိကြတော့ဘူးလားနော်အဲ့တော့ရှိပါတယ်ကိုဂျုံထွက်ချင်တယ်ဆိုရင်ဟုတ်တယ်နော်ကိုစ조사ချင်တယ်ဆိုလို့ရှင်အဲ့တော့ဒီနေ့လီတာကြီးကိုစာနေဟာမြင်မှုဆိုတာဟာသူများနဲ့မတူတဲ့အတွေးခေါ်တွေရှိမှအောင်မြင်တာ။နော်ပတ်စံမရှိဘူးအစင်မပြေဘူးဆိုတဲ့အတွေးခေါ်မျိုးတွေနဲ့ထိုင်တွင်းနေလို့အောင်မြင်နိုင်မှာမလား။မအောင်မြင်နိုင်ဘူး။ဟုတ်ပြီ။ Okay နောက်တစ်ယောက်။အဲလီတာကြီးကိုရဲမောင်လှဲ့။လီတာကြီးကိုရဲမောင်ဆိုလို့ရှိရင်လည်းထုံဤသူသာပဲ။ तू ကမဇလန်ရောရဲချစ်တာတို့လားမဇလန်အင်းကြီးလေးနဲ့။ Okay ဒီတိုင်းကိုရဲမောင်ဆိုလို့ရှင်လေထုံးဤသူသာပဲ။ तू ကသူ့ရဲ့ငငယ်ငဘဝတော့ကရမ်းဆင်းတယ်လေ။အရန်ဒုက္ခရောက်တယ်။အဖေအမေတွေကဆင်းရဲလွန်းလို့သူများတကာစီမှာဆန်သွားပြီးတော့မနေ့စာ
ညစာသွားပြီးတော့ခြာစားရတဲ့အချိန်သူများကအိမ်မှာသူ့ရဲ့ဆွေမျိုးတွေချိန်မှာသူ့အမေပတ်စံသွားရှိတဲ့အခါသူ့ရဲ့ဆွေမျိုးတွေကပတ်စံမရှိဘူးပတ်စံမရဘူးမပေးနိုင်ဘူးမချီးနိုင်ဘူးလို့ပြောလို့အဲ့လိုပြောခဲ့လို့ဆိုပြီးတော့သူစက်လာလို့ထိုင်းနိုင်ငံမှာတက်ပြီးတော့စ조사ခဲ့တဲ့သူတယောက်ဒီလိုမျိုး조사ခဲ့တဲ့အချိန်မှာ success small ဆိုတဲ့အခွင့်အလမ်းကိုတွေ့တဲ့အခါဟေးဒီနေ့ငါဖေမေကိုကောင်းကောင်းမွန်မွန်ငါထားနိုင်ပြီငါရဲ့မိသားစုတွေဘလောက်ပဲဆင်းရဲဆင်းရဲအဲ့ဒီဆင်းရဲတဲ့မိသားစုတွေမှာငါယုံထွက်နိုင်ရမယ်ဆိုတဲ့အတွေးပြိုးနဲ့ဒီနေ့အောင်မြင်တဲ့သူတွေဘလို့တွေ조사ခဲ့တယ်လဲအောင်မြင်တဲ့သူတွေဘာလုပ်ခဲ့တယ်လဲ the success symbol ကိုဘလို့လူမျိုးတွေတက်တာလဲငါတို့လူမျိုးစိတ်ဆက်တဲ့သူတွေငါတို့လူမျိုးနော်ပြက်ပြက်တတရေးရေးရင်းနဲ့လောက်ကင်ကျင်တဲ့လူငယ်တွေကိုအောင်မြင်တဲ့ထဲမှာမပါဘူးလားအသက်ကြီးတဲ့သူတွေပဲရှိတာလားပညာတတ်တဲ့သူတွေပဲရှိတာလားနော်ပတ်စာရှိတဲ့သူတွေပဲရှိတာလားငါသွားကြည့်မယ်ဆိုပြီးတော့မှအဲ့ဒီသင်တန်းကိုသွားရောက်ပြီးတော့ဟောသူ့လိုပဲငယ်ငယ်ရွယ်ရွယ်နဲ့အောင်မြင်နေတယ်ဆိုတဲ့သူတွေစင်ပေါ်မှာတလားကို9000တလားကို3000ဆိုပြီးတော့စုတက်ယူတာကိုတွေးလိုက်တဲ့အခါမှာမရဘူးသူတို့ကမခံကျင်စိတ်ရှိတဲ့သူတွေဖြစ်တယ်နော်အဲ့တော့ခံကျင်စိတ်တွေအများအားမရှိနေနဲ့မခံကျင်စိတ်ဆိုတာလည်းရှိရဟုတ်တယ်မလားတထေးပါပြောပြောခါခါခါခပ်ခပ်ခပ်ခါခါခါခံကျင်စိတ်တွေတအားရှိတာနော်အဲ့တော့မခံကျင်စိတ်တွေရှိရင်လည်းနေရာမှန်တယ်ပေါ့သူထားတဲ့မခံကျင်စိတ်ကနေရာမှန်တယ်ပေါ့ဘာလဲမင်းပါလဲငါပါလဲလက်တီထိုးမယ်ဆိုရင်တော့အဲ့ဒါမခံကျင်စိတ်မဟုတ်ဘူးအဲ့ဒါမိုက်ယူရဲဖြစ်သွားပြီနော်အဲ့တော့မခံကျင်စိတ်ရှိပြီးတော့မှန်ကန်တဲ့နေရာကိုရွေးချယ်ခဲ့တာဖြစ်လို့အခုဆိုလို့ချင်းလူပိယာဒုနဲ့တလားကိုတသိန်းပန်းရရှိနေတဲ့သူဖြစ်တယ်နော်โอเคအဲဦးမျိုးစောဆိုလို့ချင်း16ချိန်ကြောင်းမှာတက်ခဲ့တာနော်မှတ်မိသေးတယ်အဲ့ဒီ16ချိန်မြောက်ကဆိုလို့ချင်းအိုးလူဦးရေတွေအများကြီးပဲစင်ပေါ်တက်ကြတာမဆိုင်တို့ဖွဲ့ကလူတွေလည်းအများကြီးပဲအဲ့ဒီမှာဦးမျိုးစောတို့ဆိုလို့ချင်းအဲလာပြီးတော့မှနေအနေပေါ့နော်ကော့စမွေကျွန်းကနေပြီးတော့လာတက်ရတာကော့စမွေကျွန်းအဝေးကြီးနော်အတင်းနန်းနော်အရင်ဘန်ကောက်ထဲမှာရှိနေတဲ့သူတွေမြ мян ဆက်ဆန်လေးလက်မှတ်ဝယ်ထားကြသူဆိုရင်ဒါကော့စမွေကျွန်းကနေပြီးတော့မှလာခဲ့ရတာဖြစ်တယ်ကော့စမွေကျွန်းကနေပြီးတော့မှတင်းနန်းလာပြီးတော့တက်ခဲ့ရတဲ့သူဖြစ်တယ်အဲ့တော့ကော့စမွေကျွန်းကနေပြီးတော့မှတင်နန်းလာတက်ရတာဘာလို့လာတက်တာလဲဦးလေးမျိုးစောဆက်ဆက်သမောစီပွားရေးဘာလို့လောက်တာလဲအသက်ကြီးနေပြီအသက်ကြီးနေလို့ကိုဆက်ဆက်သမောလာလောက်တာဘာလို့လဲအသက်ကြီးနေတာနေစာအလုံးမှာဘယ်သူမှမခေါ်မဲ့သူမှမရှိတာတချို့ဆိုရှိတယ်ငါအသက်ကြီးနေပြီငါမတွေးတက်ဘူးငါလုံနိုင်ပါမလားဟုတ်တယ်မလားအဲ့တော့စင်ကြေပေးလို့မရဘူးအသက်ကြီးနေရင်ကိုအသက်ကြီးနေပြီလို့သိရင်အဲ့ဒါလာလောက်ဆက်ဆက်သမောနော်အဲ့တော့ဦးမျိုးစောကဆိုလို့ရှိရင်ဟုတ်တယ်ညီညီမမဆူလိုက်ကျွန်တော်အသက်ကြီးနေလို့ကျွန်တော်နေစာအလုံးမှာမမမလုံနိုင်လို့ဆက်ဆက်စမောကိုလာလောက်တာဒါတော့ကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်ဒီနေရာမှာလာပြီးလောက်ကန်ရင်အောင်မြင်နိုင်မလားဆိုပြီးတော့ဒါဆက်ဆက်စင်ပေါ်ကိုတက်လိုက်တဲ့အချိန်မှာသူ့ထက်အသက်ကြီးတဲ့90အသက်90ပြည့်နေတဲ့အဖိုးကြီးဒိုင်းမွန်စုတက်ယူတာကိုသူမြင်လိုက်ရပါတယ်အသက်90ဘိုးကြီးစုတက်ယူလာနော်လင်မယာဇုံတွဲဒိုင်းမွန်စုဒီထဲမှာအသက်90ပြည့်နေတဲ့သူတွေပါလားဒါဆိုကိုလုံနိုင်တယ်လို့ယုံကြည်တယ်မလားဟေးအဲ့တော့မတွင်းနေနဲ့တော့နော်အဲ့တော့ဦးမျိုးဘာမှပြောစရာမလိုဘူးကျွန်တော်လုံနိုင်တယ်ဆိုပြီးတော့ပြန်လာပြီးတော့လောက်ကင်နာပလက်တီနာရာထူးရရှိခဲ့တာဖြစ်ပါတယ်โอเคဒါညီမလေးစာနာထွေးအညီမလေးဆန္ဒထွေးဆိုလို့ချင်းလဲထိုးနီးတူစွာပဲเนาะသူ့ဘဝလေးဆိုလို့ချင်းမနဲ့အရန်ပြောပြခြင်းပါတယ်အရင်တုန်းကပေါ့လေ तू မတွေးခေါ်တတ်တဲ့အချိန်နေစာအလုံးမှာလောက်တာစက်တာစိတ်ယုံမှာလောက်တာလက်တရားလေးပိုးစားပြီးတော့မှရေကိုနေကွာကုန်တာဘလောက်တောင်လက်လေးမှာအနာဖြစ်တယ်အနာဖြစ်တော့လက်အိတ်ကိုအမြဲတမ်းဆိုးရတယ်ဆိုးရတဲ့အခါမှာစက်သားတွေအမြဲတမ်းခေါ်ရတဲ့အခါမှာစက်သားကပိုးနော်ပိုးကနေပြီးတော့လက်ထဲကိုဝင်ပြီးတော့ဒီလက်တွေကိုဆိုရင်လှိုက်စားပစ်တာခြေထောက်တွေဆိုလဲလှိုက်စားပစ်ကုန်တာအကုန်လုံး
ညီမလေးဆိုရင်အရန်အားငယ်တာအရန်တိမ်ငယ်တာသွားပြီးသူ့ဘဝကြီးစုပ်ပြတ်သက်သွားပြီးလို့ထင်အရန်ကောင်းကောင်းနဲ့ success mode နဲ့တွေ့ပြီးတော့ခြားဆောင်လက်ပတ်ကိုတောက်ပြီးတော့သူ့ရဲ့အနာတက်တာတာဖြစ်တဲ့အတွက်မရဘူးငါဘဝကိုဒီနေရာမှာအဆုံးခံလို့မရဘူးဆိုပြီးတော့ရွတ်ရွတ်ချွန်ချွန်နဲ့ဆုံးဖြတ်ချက်ချပြီးတော့เนาะဘန်ကောက်ကိုတဲ့မယူရလင်တို့အိမ်မှာနေတယ်မယူရလင်ရထိမ့်သိမ်းစောင်းချောက်ပြီးတော့ကျွေးမွေးတယ်တော့တင်ပြပေးတယ်တော့တင်ပြပေးပြီးတော့သူကိုနိုင်ကလည်းစ조사ခြင်းစိတ်ပြင်းနေသက်ဆက်ဆက်16ချိန်မြောက်ကိုတိတ်ရောက်တင်ယူပြီးတော့ငါရဲ့ဘဝမှာငါလဲသူများတကားလိုမျိုးအောင်မြင်နိုင်ရမယ်ငါစ조사နိုင်ရမယ်အရင်လိုမျိုးငါ၈တောက်တည်းလက်တည်းပြုတ်ထွက်သွားအောင်အဲ့လိုအလုပ်မျိုးကြီးကိုငါမလုပ်နိုင်ဘူးဆိုပြီးတော့မှဆုံးဖြတ်ချက်ချပြီးတော့조사ခဲ့လို့ပလက်တီနာရာထူးရရှိခဲ့တာဖြစ်တယ်အဲ့တော့စဉ်းစားကြည့်မောင်လေးညီမလေးတို့အကယ်၍ဆက်ဆက်မောင်းတဲ့ဒီလိုသင်တန်းတွေကိုမတက်ခဲ့ဘူးဆိုရင်အဲ့ဒီယုံကြည်မှုတွေဘယ်ကနေရမှာလဲဘယ်မှမရနိုင်ဘူးဟုတ်တယ်မလားအဲ့လိုဘယ်မှမရနိုင်ဘူးဆိုလို့ချင်းအဲ့ဒီအလုပ်ကိုပဲအိုးငါတို့ဘဝမှာထွက်ပေါက်မရှိတော့ဘူးဟုတ်တယ်နော်ငါတို့ဘဝမှာဘယ်နေရာမှမထွက်ပေါက်မရှိတော့ဘူးဒါဟာအကောင်းဆုံးပဲလို့ထင်နေမှာပဲဟုတ်လားဒီအလုပ်ဟာအကောင်းဆုံးပဲဒီမှာမလုပ်နိုင်ရင်သေချာတယ်ငါတို့ခြေထောက်တွေလက်တွေမကောင်းတော့လို့ခွန်အားရှိတော့ဘူးဆိုရင်မြန်မာပြည်ပြန်ပြန်ကျင်လာအခုလိုချိန်ခါမှာပြန်ကျင်လာပြန်ကျင်တဲ့သူလက်ထောင်မစနိုင်လမ်းစရိတ်ပေးကျင်လို့ဟုတ်လားโอเคတော့အဲ့တော့ဒီနေ့ဒီချိန်ခါမှာเนาะစူးစားခဲ့တယ်ဟုတ်ပြီနောက်တစ်ယောက်ကကြတော့မောင်လေးအာဖုံးဝေရเนาะဖုံးဝေရဆိုလို့ရှိရင်ပအိုးတိုင်းရင်မစနိုင်ဆိုလို့ရှိရင်အမြဲတမ်းပြောပါတယ်เนาะပအိုးတိုင်းရင်သားလေးတဲမှာအရင်ဦးဆုံးစ조사တဲ့ခေါင်းဆောင်တယောက်ဖြစ်တယ်ဒီနေ့ပလက်တီနမ်ဆိုတဲ့ရာဒူးကိုရရှိခဲ့တဲ့အချိန်မှာပအိုးတိုင်းရင်သားတွေထိုင်းနိုင်ငံမှာအများကြီးပဲရှိတယ်ဟုတ်တယ်မလားစောစောတုန်းကဒီတိုင်းမန်နန်ထွေးလူချိုင်းတိုင်းရင်သူဒိုင်းမွန်ဖြစ်နိုင်တယ်ဆိုပအိုးတွေရောမဖြစ်နိုင်ဘူးလားလက်ထောင်မအောင်ပအိုးတွေပဲနှစ်ယောက်ရှိလေဒီထဲမှာမတွေ့လားအများကြီးပဲနော်အဲ့တော့ဒီနေ့ပအိုးတွေပအိုးလည်းလူပဲမဟုတ်ဘူးလားပအိုးမှလည်းအုံနောက်ရှိတယ်လေဟုတ်လားပအိုးမှလည်းသူများတကလို့တွေးတတ်တယ်လေဟုတ်တယ်မလားပအိုးမှလည်းမိဘတွေရှိတယ်လေဟုတ်လားအဲပအိုးမှလည်းညီကိုမောင်နှမတွေကိုလူမျိုးကိုတိုင်းရင်းသားတွေအောင်မြောင်လုံနိုင်တယ်ဟုတ်တယ်မလားအဲအဲ့လိုမျိုးကိုရဲ့စိတ်တွေတဲ့ဒီနေ့စူးစားခဲ့တာလီတိုင်ခုန်ဖုံးဝေရဆိုလို့ရှိရင်လည်းထုံနီးသူစားပဲအရန်ရိုးသားတယ်အရန်အေးဆေးတယ်နော်သူကိုသူယုံကြည်မှုမရှိဘူးဒါပေမဲ့စောစောတုန်းကဒီသင်္ဘောဒီစင်ပေါ်ကိုတက်လိုက်တဲ့အချိန်မှာသူများတကားတဲ့စင်ပေါ်တက်သွားတယ်စူးတက်ယူတယ်ဒိုင်းမွန်စူးတက်ယူတယ်ချမ်းဝစ်စုံနဲ့နော်ဘလူးဒိုင်းမွန်စူးတက်ယူတယ်ရခိုင်ဝစ်စုံနေနဲ့နော်ဘလက်ဒိုင်းမွန်စူးတက်ယူတယ်မွန်ဝစ်စုံနေနဲ့လီတာကြီးကိုဘုံဝေရန်သက်ဆက်ဆက်စင်ပေါ်ကနေထွက်ပြီးတော့ပြန်လာတယ်တနေ့မှအဲ့ဒီစင်ပေါ်မှာပအိုးဝစ်စုံနဲ့စူးတက်ယူပြမယ်ဆိုပြီးတော့ဒီမန်ချက်စတာအဲ့လိုထားရတယ်တိတိလေးထားရင်တိတိလေးပဲရနော်โอเคဟုတ်ပြီနောက်တစ်ယောက်အာဒီမှာဆိုလို့ရှိရင်ရခိုင်ရင်သူလေးမစင်နွယ်နော်မစင်နွယ်ဆိုလို့ရှိရင်အရန်နဲ့မတော်တယ်ရခိုင်နေရန်တော်တယ်နော်နော်ရခိုင်လူမျိုးတွေရန်တော်တယ်လုံရင်လည်းလုံမယ်မလုံရင်လည်းမလုံဘူးအာမလုံဘူးဆိုရင်လည်းဘူးပဲဘူးဆိုရင်လည်းဖယုံမသိဘူးဟုတ်တယ်မလားအေးလောက်ပြီးဟဲဆိုရင်လည်းဘာမှမကြည့်ဘူးငါလုံးမယ်ကိုကိုကိုယုံကြည်မှုကတော့အပြေးဝါရှိတဲ့နေရာမှာပါတယ်ရခိုင်တိုင်းရင်21ကြိမ်မြောက်မှာသဆက်ဆက်ကိုနော်တက်ခဲ့ပြီးတော့အခုပါဆိုလို့ရှိရင် Sapphire ရာဒူးနဲ့စူးတက်ယူมาဖြစ်ပါတယ်နော်အဲ့တော့ရခိုင်ကိုရဲ့အမျိုးကိုရဲ့လူမျိုးအောင်မြင်တာသွားပြီးအားပေးဖို့မလိုဘူးလားဒီနေရာတွေမှာမပေးရင်ဘယ်နေရာမှာအားပေးမလဲဟုတ်တယ်မလား तू လုံနိုင်ခဲ့တယ်ဆိုရင်ဒါကိုမျိုးတွေတွေ့ဟုတ်တယ်မလားเนาะအဲဟုတ်ပြီနောက်ထပ်အဲဒီမှာညီမလေးနန်သိန်းစာเนาะအတူတူပါပဲ upline နဲ့ downline upline ကိုယုံကြည်ပါလို့ပြောတဲ့ထဲမှာနှစ်ခါပြောစရာမလိုတဲ့သူတွေမှာ तू ပါတယ်เนาะ upline ကိုယုံကြည်ပါယုံကြည်ပါနဲ့စောစောတုန်းက upline နဲ့စကားမပြောချင်ဘူးဆိုတဲ့သူတွေပါတယ်ဟုတ်တယ်မလားမလို့ရှင်တဲ့ထဲမှာ upline နဲ့ဖုံးမဆက်ချင်ဘူး upline နဲ့စကားပြောအဲ့တော့ညီဒီတိုင်းအသိစားအထဲမှာမပါဘူး upline ကိုယုံကြည်ပါလို့တစ်ခါပြောနှစ်ခါပြောစရာမလိုเนาะ
ไอ้หลอมโยยงจีได้ตัวเดียวอ้าวแอปไลน์ก็ยงจีไปได้อเปญมาแอปไลน์เซ็นบ่มาตั้วเดแอปไลน์ตะแซ่ๆตั้วเดเนาะตะแซ่ๆตั้วပြီးတော့ပြန်လာတယ်แอปไลน์เซ็นบ่มาสู้แตอยู่มั้ยตูแลย่าอ๋องอยู่มั้ยลิเนาะไอ้นี่ไส้မျိုးเนี่ยอกูที่ตะแซ่ๆเซ็นบ่มาซัฟไฟร์ဆိုแล้วสู้ก็แตอยู่มาဖြစ်ပါတယ်อ่าမောင်လေးဆိုင်မွန်နော်ဆိုင်မွန်ဆိုရင်လည်းထုံဒီသူသားပဲချမ်းသူတိုင်းရင်းသားတွေကကြတော့ညီမလေးနန်းထွေးလူကနေစလာပြီးတော့ပြန်ပွားခဲ့တာဖြစ်တဲ့တွေ့အကုန်လုံးကတော့ဒီအချိန်မှာပဲစတင်ခဲ့ကြတာဖြစ်တယ်နော်အဲ့တော့သူတို့လည်းပဲအတူတူပဲစူးတဲ့อยู่มาဖြစ်ပါတယ်ဟုတ်ပြီရှိသေးလားကုန်ပါပြီလားโอเคအဲ့တော့တန်တဲ့ခေါင်းဆောင်နေလေကြံကြသေးတယ်အဲ့တော့စလိုင်းအများကြီးလည်းဖြစ်သွားမယ်ပြီးတော့အချိန်လည်းမရအောင်เนาะတချို့ကြတော့လဲဓာတ်ပုံလေးတွေမပို့လာကြသေးဘောလေအားကြောင့်မလို့မပါဖြစ်တာဖြစ်တယ်အဲ့တော့လီတာကြီးကိုနေလင်းဆိုးเนาะဆော့ဆော့တော့မဟုတ်နိုင်ပြောတဲ့အထဲမှာလီတာကြီးကိုစေစင်းဆိုးတို့လီတာကြီးဘာတူလဲမယူရလွင်းတို့လီတာကြီးကိုတတ်နိုင်ဦးတို့လီတာကြီးမခင်မိုးမိုးတို့လီတာကြီးကိုဘိုးဘိုးကျော်တို့လီတာကြီးကိုဟန်ဝင်းအောင်တို့เนาะတို့ကတို့ပုံတွေတအားချောတအားလှတော့မဟုတ်နိုင်အောင်မပို့လာအောင်မနက်ရောင်စားမှဆိုလို့ထင်တယ်နော်အဲ့လိုမျိုးအဲကြောင့်မပါတာဖြစ်ပါတယ်အဲ့တော့ဒီနေ့ဒီနေရာမှာမနိုင်တဲ့အတူတူစ조사ခဲ့ကြတဲ့ the success ဆိုတဲ့စင်ပေါ်မှာတက်ပြီးတော့သွားခဲ့တဲ့သူတွေအကုန်လုံးအောင်မြင်သွားတဲ့သူတွေဟာအောင်မြင်သူတွေစုဝေးတဲ့နေရာကိုသွားဖို့မလိုဘူးလားမလိုပါဘူးဒီထဲမှာ Christian ဘာသာဝင်တွေပါလားလက်ထောင်ပါဦးကိုက Christian ဘာသာဝင်ဆိုရင်အဲ့ဒီ Christian ចောင်းကိုမသွားလို့ရလားဟုတ်လားကိုရဲ့ဘာသာအဲ့ဒီနေရာမှာပဲကိုကိုနော်အဲတင်ပြပေးတဲ့အဆုံးအမတွေပြောတာတွေရှိတယ်ဟုတ်တယ်မလားဗုဒ္ဓဘာသာဝင်တွေလက်ထောင်ပါဦးဖုန်းကြောင်းမသွားလို့ရလားမသွားဘူးအဲ့တော့အတူတူပဲနော်အစ္စလမ်ပါလားအစ္စလမ်ပါလားအဲအစ္စလမ်နော်ကိုဖျားကြောင်းမတက်လို့ရလားမရဘူးဟုတ်တယ်မလားနော်အဲ့တော့ပြောချင်တာကိုသွားတဲ့နေရာမှာကိုရဲ့ဘာသာဝင်နေရှိတဲ့နေရာကိုကိုသွားရတယ်ဟုတ်တယ်နော်ဘာလို့လဲအဲ့တော့ဒီနေ့ success မှာအောင်မြင်ခြင်းနဲ့တဲ့ success မှာ success မှာအောင်မြင်တဲ့သူတွေစုဝေးတဲ့နေရာမသွားရင်ဘယ်လိုနည်းနဲ့မှမအောင်မြင်ဘူးဒါပြောချင်တာတုံရင်းလို့ရှင်ဟုတ်တယ်မလားအောင်မြင်ခြင်းနဲ့အောင်မြင်ခြင်းနဲ့အိမ်မှာထိုင်အောင်နေရလားမရဘူးယောက်ျားမျက်နှာကြည့်ပြီးယောက်ျားငါအောင်မြင်ခြင်းလိုက်ထားဟဲ့ပြောရင်ရလားမိမမျက်နှာကြည့်ပြီးမိမရေငါအောင်မြင်ချင်တာပဲဆိုပြီးရလားအေးရရင်တော့လှုပ်ကြည့်ပေါ့ရမယ်ထင်ရင်တော့တေးကြတာတော့မရအောင်မနိုင်လှုပ်ကြည့်ပြီးပြီမရအောင်မနဲ့ပြောရုံလားအေးတေးကြတယ်မရဘူးเนาะအဲ့တော့ဒီနေ့အောင်မြင်သူတွေစုဝေးတဲ့နေရာကိုမဖြစ်မနေသွားရမယ်ကိုကအောင်မြင်ချင်တာလေဟုတ်လားအရေးတော့ချင်အရေးသမားတွေစုဝေးတဲ့နေရာသွားသေးကြတယ်တောက်ကိုတောက်ရမယ်နော်ပတ်စာမပါရင်တော့မကိုကြိုက်နေနေတောက်ချင်တာသူတောက်ချင်လို့လာတာပဲဆိုပြီးတော့တခါတော့ဝိုင်းတိုက်ကြမှာပဲဟုတ်လားအေးအဲ့တော့ကိုကြိုက်တဲ့နေရာကိုလိုချင်တဲ့နေရာကိုသွားနော်ဒီနေ့ဆက်ဆက်ဘောမှာအောင်မြင်ခြင်းနဲ့ပြောပြီးတော့ဒါဆက်ဆက်လက်မှတ်မဝရသေးတဲ့သူတွေလက်ထောင်ပါအောင်တွေ့လားပေါ်ကုန်ပြီပေါ်ကုန်ပြီအဲ့တော့နောက်ဆုံးဘိတ်အိတ်နဲ့လွယ်မနိုင်မေကွန်ဖြေနိုင်တဲ့သူတဆက်ဆက်လက်မှတ် VIP free ပဲပါဖြစ်တယ်အဲ့ဒီမှာအဆောင်20ဝယ်လာတာဖြစ်တယ်မနိုင်မေနဲ့မေကွန်ဖြေနိုင်တဲ့သူနော်VIP ကြည့်ပဲအဆောင်20ဝယ်တာလေမေကွန်ဖြေနိုင်ရင် free ပေးမှာနော်ဇူလိုင်ဝင်သွေးရတော့မနေဘူးကိုသားသမီးတွေကို down line တွေအောင်မြင်ဖို့အတွက်ဆိုဘာမဆိုရင်းရဲတဲ့ဆောဆောတော့ဟာနေရောင်ခံခရင်တွေဘယ်သူဝယ်သွားကြလဲဒါပဲအဲ့တော့ပြောပြတာနော်သုံးစီခြင်းနဲ့ဆက်ဆက်သမောရဲ့ထုတ်ကုန်ပစ္စည်းတွေအသစ်စမ်းတွေထွက်ခြင်းကိုတော်မမသုံးမနဲ့ကိုဘယ်လိုဖြတ်ချီမလဲကိုတော်မမသိပဲနဲ့ဟုတ်လား
ကိုဘလို့ဖြတ်ကြည့်မယ်အဲ့တော့ဆက်ဆက်စမွေရထောက်ကုန်ပစ္စည်းထွက်ပြီဆိုတာနဲ့မတ်စုလန်ရအရင်ဆုံးတာပဲသုံးမှာကိုတိမယ်ကိုတိမှာကိုပြန်ကြောညာတတ်မယ်ကိုပြန်ကြောညာကိုပြန်မျှနေဝေမှာကိုရဲ့နဝက်ထဲမှာရလိုက်ရမှာဖြစ်တယ်ဟုတ်အာโอเคအဲ့တော့မတ်စုလန်မေကွန်းကိုပေးကြတယ်ဖြေနိုင်ရမယ်ဖြေကိုဖြေနိုင်တယ်ဆိုတဲ့သူတွေဒီပေါ်ကို၅ရောက်တက်လာပေးမယ်မိုက်တစ်ဆက်ပေးOkay.ရပြီမိုက်တလုံးမဲ့ဘွားမိုက်ချည်ရလေအာရတယ်ဖြေနိုင်တဲ့သူကိုပဲပေးမှာမိုက်ကโอเคစဉ်းစားခွင့်ကတော့တမိနစ်ပေါ့နော်တမိနစ်စဉ်းစားခွင့်ပေးမယ်โอเคအောက်ကလူတွေမဖြေရအောင်နော်ဒါပဲဖြေနိုင်တယ်ဆိုရင်တော့လေဒါရှိကျပါတယ်နော်โอเคဆက်ဆက်သမောမှာမောင်လေးညီမလေးတို့အကုန်လုံးသိထားပြီးသားပဲเนาะယာဒူးဘယ်နှဆင်းရှိလဲဆိုတာလည်းသိထားပြီးသားပဲသိတယ်မလားယာဒူး14ဆင့်15ဆင့်အဲတွေ့လားသိတယ်သိတယ်သိတယ်โอเค15ဆင့်ရှိထားတယ်ဆိုတာသိထားပြီးသားပဲဟုတ်တယ်မလားအဲ့တော့စမယ်เนาะ1 2 3 success mom ဘရောယာဒူးကနေ Ryan Diamond ဖြစ်တဲ့အထိအနေပဲပီပီမှတ်အကုန်လုံးပြောပြပေးမယ်ဘယ်သူပြောနိုင်လဲမမီတော့ဘရွန်တတောင်းစေပါအင်းကိုတုံးတုံးအင်းဆက်ပြောပရက်တင်ငန်ချောက်တာအင်းဟုတ်ပြီဆက်ပြောမယ်ထန်ပလဲတဲ့ဟုတ်ပြီဝီဒတိုင်းဝီဒတိုင်းပဲအင်းဟုတ်ပြီအာအမ်လော့နတဲ့ဟုတ်ပြီเออฮอบบี้ลิเต้ฮอบบี้เออฮอบบี้บลูไดมอนด์เออ7เต็งฮอบบี้บลูไดมอนด์6เต็งเออบลูไดมอนด์7เต็งเลยบลูไดมอนด์6เออเออฮอบบี้แทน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 บลูไดมอนด์พี่รอเออ Black Diamond ฮอบบี้ Black Diamond ฮอบบี้เออเอาแค่ถ่ายนี่ได้ตัวนี้จิกกุมพี่พ้องนี่ได้มาจิกกุมพี่พ้องนี่ได้มาชากุมพี่พ้องอาจารย์มึงงาเซมบอขอตัดตาตีล่ะนินน้องงาโอ้ไอ้หลอนี่เพ็ดโทพี่แล้วลบซ้ําแม้สราโอ้ตีหลอตะบอป่าวล่ะมัดุไลเล็กๆคลีบาเนาะနော်ဖုန်းထဲမှာအတင်းဖြိုင်းကြည့်နေတော့လားအာဟုတ်ပြီလောက်ပါတတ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 တဘယ်တိုင်းမောโอเคဘလက်ပြီးတော့ဘလက်ပြီးတော့ဗာလဲဘလက်ပြီးတော့အဟောဘီခေါင်းငါငါတာတော့တတနဲ့ငါတဲ့No, no.
ဒီတစ်သက်ကလေးပဲညီရခဲ့မှာမဟုတ်ဘူး
ကိုယ်ကိုယ်လည်းအဲ့ဒီလမ်းကြောင်းတန်းကိုမှန်မှန်မှန်ကန်သွားဖို့ပဲလိုပါတယ်ဆိုတဲ့အကြောင်းကိုပြောသားရင်းနဲ့